ရွှေမြိုင်ပိုးတယ်နဲ့ရှမ်းရိုးရာအထယ်ဖြန့်ချီရေးမန္တလေးမြို့တဲ့နောက်ပြီးတော့တရားကြီးဒေါက်တာဦးအောင်မြင့်တရားကြီးဒေါက်တာဒေါက်အေးအေးချို့တို့ကမြေများဖြစ်ကြတဲ့မချမ်းငိမ့်သူမရှင်းတန့်မော်မချမ်းမြေ့သူတို့ရဲ့မွေးနေ့အလိုဖြစ်ဖြင့်ဓမ္မဒါနဓမ္မပူဇာများလှူဒါန်းကြတယ်နေရိုးရောက်မြို့ USA တဲ့ဒီမိသားစုတို့ရဲ့ဓမ္မဒါနဓမ္မပူဇာအနုမောဒနာဖြစ်ဖို့ဘုံဘုံတို့ဖတ်ကြားပြပါတယ်เนาะအဲ့တော့ဒီကနေ့ဘုံဘုံတို့နာယူကြည်ညိုကြရမယ်တရားဒေသနာကမင်္ဂလာတရားတော်အပိုင်း6ပတိရူပဒေသဝါသောစပုဗ္ဗေစကတပုံညတာအတ္တတမ္မာပဏိတိစဧတံမင်္ဂလမုဒ္ဓမံဒုတိယမြောက်မြတ်စွာဘုရားဟောကြားတော်မူခဲ့တဲ့မင်္ဂလာတရားနော်ကုသိုလ်ပညာဥစ္စာရဖို့တင့်ရာဒေသအမြဲနေရှေးကတင်ကြိုပြုခဲ့ဘူးသည့်ကောင်းမှုအထူးရှိပါစေမိမိကိုယ်ကိုကောင်းအောင်ထိန်းလို့မတိန်စေနဲ့ဆောက်တည်လေတဲ့ဒါဒီကနေ့ပြောမယ့်မင်္ဂလာကအတ္တတမ္မာပဏိတိစမိမိကိုယ်ကိုကောင်းအောင်ထိန်းလို့မတိန်စေနဲ့ဆောက်တည်လေဆိုတဲ့မင်္ဂလာနော်အတ္တတမ္မာပဏိတိဆိုတာဘာပြောတာရောအတ္တဆိုတာကိုယ်ပဲတမ္မာဆိုတာကောင်းစွာပဏိတိဆိုတာထားတာကိုယ်ကိုယ်ကိုကောင်းအောင်ထားတာပို့ပြီးတော့အကျဲ့ချက်ပြောရမယ်ဆိုရင်ကိုယ်နဲ့ပြုမှုကိုယ်နဲ့လှုပ်လိုက်တဲ့အပြုမှုကာယကံနှုတ်နဲ့ပြောဆိုတဲ့ဝစီကံစိတ်နဲ့တွေးကြံတဲ့မနောကံအဲ့ဒီကာယကံဝစီကံမနောကံကံသုံးပါးအမူအရာတွေကိုကောင်းအောင်ထားတာနော်ဒီနေရာမှာအတ္တဆိုတာဟိုစိတ်လို့အဓိကနားလည်ရမယ်တဲ့အတ္တတမ္မာပဏိတိစအတ္တဆိုတာကိုယ့်ရဲ့စိတ်တမ္မာဆိုတာကောင်းစွာပဏိတိဆိုတာထားတာကိုယ့်စိတ်ကိုကောင်းအောင်ထားတာကြားရတာနဲ့တောင်မင်္ဂလာရှိရနော်အတ္တတမ္မာပဏိတိဆိုတာလူရင်းအနှစ်ချုပ်ပြောရင်ကိုယ့်စိတ်ကလေးကိုကောင်းအောင်ထားတာအဲ့တော့ကိုယ့်စိတ်ကိုကောင်းအောင်ထားတယ်ဆိုတာဘယ်လိုတော့မကောင်းတဲ့နေရာမှာမထားတာပေါ့မကောင်းတဲ့စိတ်တွေမဖြစ်အောင်ကောင်းတဲ့စိတ်တွေဖြစ်အောင်ကြိုးစားတာဒါကိုယ့်စိတ်ကိုကောင်းအောင်ထားတယ်လို့ပြောတာကိုယ့်စိတ်ကိုကောင်းအောင်ထားလိုက်ပြီးစိတ်ကလေးကောင်းသွားပြီဆိုရင်တွေးတာလည်းအကောင်းတွေးဖြစ်တော့မေးပြောတာလည်းအကောင်းပြောဖြစ်တော့မေးလှုပ်တာလည်းအကောင်းလှုပ်ဖြစ်တော့မေးစိတ်ကလေးကောင်းသွားပြီဆိုရင်အကုန်လုံးကောင်းသွားပြီတကိုယ်လုံးကောင်းသွားပြီတဘဝလုံးကောင်းသွားပြီစိတ်ကလေးကောင်းသွားရင်ဒါကြောင့်အတ္တတမပဏိတိဆိုတာဘာတော့ကိုယ့်စိတ်ကလေးကိုကောင်းအောင်ထားတာမကောင်းတဲ့စိတ်တွေမဖြစ်အောင်ကောင်းတဲ့စိတ်တွေဖြစ်အောင်ကြိုးပမ်းအားထုတ်တာကိုဒါအတ္တတမပဏိတိလို့ပြောတာဟုတ်လားအဲ့တော့ဘုံဘုံတို့စာထဲမှာကိုယ့်စိတ်ကိုကောင်းအောင်ဘယ်လိုထားရမှာလဲဆိုတာလေးကိုဖွင့်ပြတော့ကိုယ်မှာတရားတရားမရှိသေးဘူးဆိုရင်တရားတရားရှိအောင်တရားတရားတွေအားနည်းနေတယ်ဆိုရင်လည်းတရားတရားတွေထက်သန်အောင်ကြိုးစားတာဖရာတရားတန်ခါယတနာမြတ်သုံးပါးရဲ့ပုံမှာယုံကြည်မှုတွေမျက်နှာမှုတွေကြည်ညိုမှုတွေယော့နေသလားယော့နေရင်တိုးမယ်ပေါ့ကိုယ့်ရဲ့ကိုချင်းသီလတွေနော်ညှို့နှွမ်းနေသလားဒါဆိုရင်ဖြူရှင်အောင်တန့်ရှင်းအောင်ကြိုးစားမယ်ပေါ့နောက်တစ်ခုကနှမျောဝင်တိုးမှုမစ္စရိယအညစ်အကြေးတွေစိတ်ထဲမှာအလွန်များများနေသလားဘာမှမပေးနိုင်မပြုတ်နိုင်ဟုတ်လားအဲ့ဒါဆိုရင်လည်းပဲစွန့်လွတ်မှုဆိုတဲ့စာကတရားဖြစ်အောင်ကြိုးပမ်းရမယ်တဲ့သုံးမျိုးပြောတယ်နော်တတတီလစာကမရှိသေးတဲ့အနေအထားမျိုးဖြစ်နေတဲ့ဆိုရင်အဲ့ဒီတတတီလစာကဖြစ်ပေါ်လာအောင်ကြိုးပမ်းအထုတ်တာအဲ့ဒါကိုအတ္တတမပဏိတိဒီလိုလေးပြောတယ်ဟုတ်လားအဓိကတော့မကောင်းတဲ့စိတ်တွေမဖြစ်အောင်ကောင်းတဲ့စိတ်တွေဖြစ်အောင်ကြိုးစားတာကိုအတ္တတမပဏိတိလို့ကြည်ကြဲပြတ်ပြတ်နားလည်ခြင်းလေဆိုရင်တော့စိတ်တွေမကဘူးအပြောတွေရောအလုပ်တွေရောကိုယ့်တကိုယ်လုံးကိုမကောင်းတာတွေမဖြစ်အောင်ကောင်းတာတွေဖြစ်အောင်ကြိုးစားတာကိုကိုကိုကောင်းအောင်လုပ်တာ
ကိုကိုကိုကောင်းတဲ့နေရာမှာထားတာကောင်းဖို့ကြိုးစားတာပေါ့အဲ့တော့ဒါနဲ့ပတ်သက်ပြီးတော့ဘုန်းဘုန်းတို့အလွန်အတုယူစရာကောင်းတဲ့ဇတ်တော်လေးတစ်ပုဒ်ဘုန်းဘုန်းကပြောပြခြင်းတယ်ယက်စွာဘုရားဇတ်တော်တွေကိုဟောတယ်ဆိုတာအတုယူစီဖို့ပေါ့နော်အဓိကအဲ့ဒီယူရခြင်းနဲ့ဟောတာဘာလို့ဒီဇတ်တော်လေးကိုပြောခြင်းစိတ်ပေါက်တုံးဆိုတော့ဘုန်းဘုန်းတို့ရဲ့ဘဝမှာကိုကိုကိုကောင်းအောင်ကြိုးစားတဲ့နေရာမှာအဓိကအခက်အခဲဖြစ်နေတာအဓိကအနှောင့်အယှက်ဖြစ်နေတာအဓိကမကောင်းတာတွေဖြစ်ဖြစ်နေတာတွေဟာဘာတွေလဲဆိုရင်ဒေါသတွေပဲဖြစ်တာများတယ်မကျေနပ်မှုစိတ်တိုင်းမကြမှုနော်အဲ့ဒီမကျေနပ်မှုစိတ်တိုင်းမကြမှုကိုပဲအခြေခံပြီးတော့အပြောတွေကဆိုးလာတယ်အလုပ်တွေကဆိုးလာတယ်နတ္ထိဒေါသတမောကလိဆိုတဲ့အတိုင်းဒေါသနဲ့တူသောအပြစ်မရှိလို့မြတ်စွာဘုရားဟောထားတဲ့အတိုင်းအလွန်ကြီးမားတဲ့အပြစ်တွေဥတီနေတယ်ပေါ့ဒီဒေါသဒါကြောင့်ဒေါသဖြစ်နေတဲ့အနေအထားအနေဒေါသမဖြစ်တဲ့အနေအထားလေးကိုရောက်အောင်ကိုယ်စိတ်ကလေးကိုကောင်းကောင်းထားဖို့ဒီရွယ်ချက်နဲ့ဒီဇတ်တော်လေးကိုပြောကြည့်ချင်နော်ဇတ်တော်ရဲ့နာမည်ကသုလဘောဓိဇတ်တဲ့ဒေါသအလွန်ကြီးတဲ့ယဟန်တစ်ပါးကိုအကြောင်းပြုပြီးတော့မြတ်စွာဘုရားဟောတာပါအနှစ်ချုပ်လေးပဲဖုံဖုံပြောနော်တခုသောဘဝတုန်းကဖုံဖုံတို့ဘုရားလောင်းကြီးကမြမပြည်ကနေစုတည်ပြီးတော့အလွန်ချမ်းသာတဲ့တထေးမျိုးတထေးနယ်မှာသွားပြီးတော့လူဖြစ်တယ်အဲ့လိုပဲသူ့လိုပဲမြမပြည်ကနေမြမတယောက်စုတည်ပြီးတော့တထေးမျိုးတထေးနယ်မှာသွားပြီးတော့လူဖြစ်တယ်အဲ့ဒါကကောင်းပါလေအရင်ဘဝကောင်းပါလေမှုမြမမဖြစ်ခင်တော့ကောင်းပါလေမှုလို့ပေါ့နော်အဲ့ဒါနဲ့သူတို့ချင်းဆက်ဆက်ပြီးတော့မိဘတွေချင်းဆက်ဆက်နေတာဆိုတော့ဒီကလေးနှစ်ယောက်စိတ်ပါဝန်စားမှုမရှိဘဲနဲ့အရွယ်ရောက်လာတော့ပေးစားလိုက်ကြတယ်မြမပြည်ဆိုတာကတက်တန်းကအကြာကြီးဒီကာမရာဂကိုကင်းကွာပြီးတော့အကြာကြီးနေလာတာဆိုတော့သူတို့ဟာဒီကိစ္စကိုဒီအိမ်တော်သားမွေးကိစ္စကိုစိတ်ဝင်စားပါဒါပေမဲ့မိမတွေကိုမလွန်ဆန်နိုင်လို့သူတို့အိမ်တော်ပြရတယ်။နောက်မိမတွေအကုန်လုံးနှစ်ဖက်လုံးကွယ်လွန်သွားကြပြီဆိုတော့ဘုရားလောင်းကသူ့ရဲ့မျိုးသမီးဇနီးတွေကိုခေါ်ပြီးတော့ပြောတယ်။ငါတို့ဒါတွေအကုန်လုံးကိုစွန့်ပြီးတော့ဟိမွန်တာဝင်ပြီးတော့မြတ်တော်ကျင့်ကိုကျင့်မေတောထွက်တော့မေယသိဝတ်တော့မေဒါကြောင့်မင်းဒီအိမ်မှာရှိတဲ့ပစ္စည်းတွေမင်းအကုန်လုံးမင်းယူလိုက်တော့စွန့်တာပေါ့အဲ့လိုပြောတဲ့အခါကျတော့အဲ့ဒီအမျိုးသမီးလေးကလည်းအရှင်တို့ထွေးတဲ့တတွေးကိုသူဟာပါးစပ်နဲ့မခံလို့ပါဘူးသူလည်းပဲအဲ့ဒီစိတ်ကူးတွေရှိတဲ့အတွက်ကြောင့်အရှင်နောက်ကလိုက်ပေးရစီဆိုတော့ဘလို့မှတအားမတားတာတဲ့အနေအထားဆိုတော့ပစ္စည်းတွေအကုန်လုံးစွန့်ထားခဲ့ပြီးတော့အဲ့ဒါဇနီးခမောနှစ်ယောက်ထွက်သွားကြတယ်အဲ့တော့တော်ထဲမှာရသေးဝက်ကလေးနဲ့နေကြတာဇန်တို့ဘာတို့မရဘူးတဲ့ဆယ်နှစ်ကျော်ကျော်လောက်ကြာသွားတယ်ဘာလို့မရတာတုံးဆိုတော့တန်ရောစင်ကပါလာတယ်လွတ်လွတ်ကျွတ်ကျွတ်မလုံးနိုင်ဘူးဒါကြောင့်မရတာလို့ဘုံကတော့အလိုတွေးကြည့်တော့အဲ့ဒါနဲ့နောက်တော့ဒီခန္ဓာကိုယ်ကအချင်တက်တို့အငန်တက်တို့လိုအပ်လာတဲ့အခါနော်လူတွေနေတဲ့နေရာတွေသူတို့လာကြရပြန်တယ်အဲ့လိုလာရင်းနဲ့ဗြဟ္မာမင်းကြီးရဲ့ဥယျာဉ်မှာသူတို့တဲကြတော့တဲ့ရဲ့ဥယျာဉ်တွေမှာတဲနေကြတော့မင်းကြီးကဥယျာဉ်လာရင်းနဲ့ဒီရသေကိုမြင်တယ်ဒီရသေနှစ်ယောက်ကိုမြင်တော့ထူးသဖြင့်ဒီရသေမလေးကအလွန်မှကြောမောလှပတဲ့အတွက်ကြောင့်ရာကျင်ဘယင်ကြီးကအရွယ်လည်းရှိသေးတယ်ဆိုရာကျင်အဲ့ဒါနဲ့ဘာတော်တော့လို့မေးတယ်မေးတဲ့အခါကျတော့ဘုရားလောင်းကအခုတော့ဘာမှမတော်ဘူးတဲ့ဒါမှလို့လူဘွားတော်ကဒါသူ့ရဲ့ဇနီးပါအဲ့လိုပြောတဲ့အခါကျတော့ဘင်းကြီးကဒီရသေမကိုငါအတင်းအဓမ္မယူမယ်ဆိုရင်ဒီရသေကဘလို့မြန်တုံပြန်မလဲမသိဘူး။ဒါနဲ့အကဲဆန်းတဲ့အနေနဲ့အဲ့လိုဆိုရင်ဒီရသေမကိုငါအတင်းအဓမ္မယူသွားမယ်ဆိုလို့ရှိရင်အရှင်ရသေဘာလုပ်မလဲ။အဲ့တော့ဘုရားလောင်းကဘာပြောလို့ဆိုတော့ငါပုထုသင်တဘာဝဒေါသတော့ထွက်ကောင်းထွက်လိမ့်မယ်တဲ့။စိတ်တူတာတော့ဖြစ်ကောင်းဖြစ်လိမ့်မယ်။ဒါပေမဲ့အဲ့ဒီဒေါသကိုငါအပြင်းမထွက်စေရဘူးတဲ့။ထောင်းထောင်းထနေတဲ့မြူတွေကိုတော့တခဲနဲ့ရွာချလိုက်တဲ့မိုးကြီးကတခဏချင်းပဲငြိမ့်အေးသွားစေသလိုမျိုးငါတန်တမဖြစ်လာတဲ့ဒေါသတွေကိုငါတခဏချင်းပဲနှိမ့်သက်ပြစ်မယ်အဲ့လိုပြောတဲ့အခါကျတော့ဘယင်ကအော်ဒီရသည့်ရဲ့စိတ်ကောင်းနှလုံးကောင်းရှိပုံကိုတောင်းမတွေးနိုင်တော့ဘဲနဲ့သူ့ရဲ့လက်အောင်ငယ်သားတွေကိုဒီရသည့်မလေးကိုအတင်းအဓမ္မနန်းတော်ခေါ်သွားလို့ခိုင်းတယ်လောခေါ်သွားကြတာအဲ့နန်းတော်ရောက်တဲ့အခါကျတော့သူ့ကိုမိဖုရားမြှောက်မေးဒါကြောင့်မလို့သူ့ရဲ့အလိုကိုလိုက်ဖို့
ဖြောင်းပြပြောဆိုတာပေါ့ဒါပေမဲ့အဲ့ဒီရက်သေးမှလေးရတယ်အဲ့ဒါကိုစိတ်မဝင်စားဘူးမိဖုရားဖြစ်ဖို့လည်းစိတ်မဝင်စားဘူးဒီထီနန်းစီစိန်လည်းစိတ်မဝင်စားဘူးတော့သူကငိုပဲငိုနေတယ်ဒါကသူစိတ်မဝင်စားဘူးသူ့ကိုပြန်ပို့ပါဘလို့မှသွေးဆောင်ဖျားရောင်းလို့မရတဲ့အခါကျတော့သူ့ကိုအလုံးပိတ်ပြီးတော့ခန်းထဲမှာထားပြီးတော့ဘင်းကဘာစဉ်းစားလဲဆိုတော့ရက်သေးတွေကအကျင့်ရှိတယ်တီလာရှိတယ်တချို့ဒီလိုရက်သေးတွေဟာထူးခြားတဲ့ဆန်းပြားတဲ့ဂံဗီရအတတ်ပညာတွေတက်ကြတာတွေရှိတယ်အဲ့ဒါငါ့ဟိုမြန်ဒုက္ခရောက်အောင်သူတို့တက်တဲ့အတတ်ပညာနဲ့လုံမယ်ဆိုရင်ခက်လိုက်မယ်ဆိုပြီးတော့စုံစမ်းမဲ့အနေနဲ့ဥယျင်ထဲမှာကြံနေရတဲ့ဘုရားလောင်းရက်သေးတွေကိုတိတ်တိတ်ကလေးတာတာလေးအချမ်းရံနေမပါဘဲနဲ့သူလာကြည့်တယ်ဘာလို့မြန်ငါ့ကိုအကျိုးမဲ့အောင်လုံနေတယ်လဲဆိုတဲ့တဘောမျိုးနော်အဲ့လာကြည့်တော့ဘုရားလောင်းအဲ့ဒီအချိန်မှာသင်္ကန်းချုပ်နေတယ်သူ့စိတ်ထဲမှာအလွန်ကြီးမားတဲ့လောကဓာတ်ကြီးတွေ့ဒါပေမဲ့ငြိမ်းအေးသွားပြီသင်္ကန်းချုပ်ပြီးတော့နေနိုင်တယ်အဲ့တော့ဘုရင်နောက်ကရောက်နေတာကို तू ကမသိဘူးမသိတော့ဘုရင်ကြီးကတိရတန်းနဲ့သူ့ကိုလှည့်မကြည့်တာလို့ထင်နေတယ်ဟောဒီရတိကစောတော့တော့စိတ်မတူဘူးလို့ကြုံသွားတယ်အခုကြတော့လည်းပဲ तू စိတ်တွေတူပြီးတော့ငါ့ကိုလှည့်တော့မကြည့်နိုင်ဘူး तू လည်း तू ထင်ချင်းလို့ရှောက်ထင်းနေတာဟုတ်လားအဲ့ဒါနဲ့သူကရှေ့အနေသွားပြီးတော့ရှင်ရသေးစောတော်လုံးကတော့အတင်းကြုံသွားတယ်ပေါ့။နော်ဖြစ်လာတဲ့ဒေါသကိုနော်မြူတွေကိုမိုးကြီးကနှိမ့်သက်ပြစ်တယ်လို့နော်ဖယ်ရှားပြစ်လိုက်တယ်လို့ဖယ်ရှားပြစ်မလို့ပြောကြတယ်။အခုငါ့ကိုစိတ်တို့လို့သင်မပြောတာမို့လား။အဲ့ဒီတော့မှဘုရားလောင်းကမဟုတ်ဘူး။ဒီရှင်မင်းငါ့ကိုအထင်လွဲနေတယ်ပေါ့။အဲ့ဒီမှာသူကငါတန်တန်မှာဖြစ်တော့ဖြစ်တယ်ဒါပေမဲ့အဲ့ဒါကိုငါမထွက်စေရဘူး။အဲ့လိုပြောတဲ့အခါကျတော့ဘုရင်ကြီးကရှင်ရသည့်ဖြစ်တော့ဖြစ်တယ်မထွက်เสียရဘူးဆိုတာပါပြောတာတော့တော့ဖြစ်တော့ဖြစ်တယ်ဆိုတာအဆင်မပြေတာတွေစိတ်တိုင်းမကြเสียရတွေတွေ့လာပြီဆိုရင်ဒေါသတော့ဖြစ်တာပေါ့ဒါမဲ့အဲ့ဒါကိုကာယကံမြောက်ဝစီကံမြောက်ပြောတာဆိုတာလှုပ်တာကိုင်တာမှားယွင်းသည်အထီတော့အဲ့ဒီဒေါသကိုပြင်မဲ့ကောင်ကထွက်ခွင့်မပေးဘူးဒါပါလေသူကသူကောင်းကောင်းထိန်းထားတာပေါ့နော်အတ္တတမပဏိတိဆိုတာအဲ့ဒါပဲကိုကိုကောင်းကောင်းထိန်းထားတာမတတ်တာလို့မပေရသေးလို့ဒီကိလေသာဖြစ်တော့ဖြစ်လာတယ်မဖြစ်အောင်ကြိုးစားတဲ့ကြားရရပဲဖြစ်တော့ဖြစ်လာတယ်ဒါပေမဲ့ဖြစ်လာလို့ရှင်အဲ့ဒါကိုကြီးထွားခွင့်သူမပေးဘူးလို့ပြောတာအဲ့ဒါလို့ပြောရင်းနဲ့ဘင်းကြီးကိုသူ့ရဲ့သဘောထားတွေအမှန်ကန်သိပြီးတော့နားလည်မှုရှိသွားအောင်ဆိုပြီးတော့ဘုရားလောင်းကဒေါသရဲ့သဘောလေးတွေကိုပြောပြတာအဲ့ဒါစက်မိနေတော့ပြောပြမယ်အဲ့ဒါအလွန်ကောင်းတယ်နော်ဘာပြောလို့ဆိုတော့မင်းကြီးတဲ့ဒေါသဖြစ်လာပြီဆိုလို့ရှင်ဒီလူတွေဟာကိုယ့်ရဲ့အကျိုးစီးပွားကိုမသိနိုင်တော့ဘူးတဲ့ဒီဒေါသဆိုတာပညာမဲ့တို့ရဲ့ကျက်စားရာဖြစ်တယ်တဲ့အဲ့ဒီစကားလေးကို तू ထက်ခါထက်ခါသုံးတာကိုတွေ့ရတယ်ဘုံဘုံဆိုတော့စားတဲ့ကြည်လာနော်ကောရောဒုံမေဒကောရှရောနော်အမျက်ဒေါသဆိုတာလူမိုက်တို့ရဲ့ကျက်စားရာလူမိုက်ရဲ့ကျက်စားရာလူမိုက်ရဲ့စိတ်ကဘယ်မှာအနေများအောင်ဆိုတော့အလိုမကျမှုမှာပဲနေတယ်ဘာမှသိစိတ်တိုင်းမကျခြင်းစိတ်တိုင်းမကြလို့လည်းပဲဘာကောင်းကျိုးမှရှိတာလည်းမဟုတ်ကိုစိတ်တိုင်းမကြတဲ့ကိစ္စကြီးကစိတ်တိုင်းကြသွားတာလည်းမရှိဘူးအဲ့တော့ तू ကအကျိုးမရှိဘဲနဲ့တက်တက်သူ့ကိုယ် तू ပူလောင်အောင် तू များကိုပူလောင်အောင်နော်လို့ရရောက်တဲ့အတွက်ကြောင့်ဒေါသဖြစ်ရတာလောက်မိုက်မဲတာမရှိဘူးဆိုတဲ့အတိအပယ်ကိုပေါ်ညွှန်းတာဟုတ်လားဒါကြောင့်မလို့ကောရောဒုံမေဒကောစရောအမျက်ဒေါသဆိုတာလူမိုက်တို့ရဲ့ကျက်စားရတယ်အဲ့ဒါဒေါသဖြစ်နေပြီဆိုရင်ငါလူမိုက်စရက်ထဲရောက်နေပြီလို့ဘုံဘုံတို့စဉ်းစားရမယ်နော်စိတ်တူပြီးဟေ့ဆိုရင်ကိုယ်ဘယ်တဲ့ချက်ထဲရောက်နေလူမိုက်တဲ့ချက်ထဲရောက်နေပြီဟုတ်လားဒါကိုစဉ်းစားရမယ်နော်မင်းကြီးတဲ့ဒေါသဖြစ်လာပြီဆိုရင်အဲ့ဒီပုံကောကောင်းမြတ်တာတွေမြင့်မြတ်တာတွေကောင်းတာတွေအကုန်လုံးကိုစွန့်နေတဲ့ကြီးကျယ်တဲ့ကိုယ့်ရဲ့ကြိုးစည်းပွားကိုလည်း तू လစ်လျူရှုပြလိုက်တယ်အိမ်မှာ तू မရရင်နေကွာကောင်းတာတွေမကောင်းခြင်းလည်းနေပါစေတော့ငါတော့ပြောထည့်လိုက်တော့မယ်လှုပ်ထည့်လိုက်တော့မယ်ဟုတ်လားနော်ကောင်းတာတွေကိုစွန့်နေကိုယ့်ရဲ့ကြိုးစည်းပွားတွေကိုလစ်လျူရှုတယ်အဲ့ဒီအမျက်ဒေါသငါတန်တမာဖြစ်တော့ဖြစ်တယ်ဒါပေမဲ့ငါပြင်မမထွက်စီရဟုတ်ပြီးတော့သူဘာပြောတော့မီးပုတ်ခုံကနေမီးထပြီးတော့တောက်အောင်မီးပုတ်ကြတာရှိတယ်မီးဖြစ်လာပြီဆိုလို့ရှင်အဲ့ဒီမီးကကြံတာတွေကိုမလောင်ခင်မှာအဲ့ဒီမီးပုတ်ခုံကိုအရင်လောင်တယ်ဒါဘုရားလောင်းပေးခဲ့တဲ့ဥမာလေးပဲနော်ဘုံတို့အလွန်မာတဲ့အသားနဲ့စုံကလေးလှုပ်ပြီးတော့ဟုတ်လားအဲ့ဒါကိုဒလက်လိုဟာမျိုးနဲ့ပေါ်ကနေပြီးတော့ပုတ်တာပေါ့အဲ့ဒီထဲအဲ့ဒီမှာဝါးလေးတွေဝါးလေးတွေကိုနှုတ်ညံ့နေအောင်တက်ပြီးတော့လဲမှုလေးပါလေးတွေလည်းထည့်ပြီးတော့အတင်းပုတ်တဲ့အခါမှာမီးထွက်လာအဲ့ဒီမီးကဘယ်ကိုယင်လောင်တော့ဆိုတော့အဲ့ဒီမီးပုတ်ခုံကိုပဲအရင်လောင်အဲ့လိုပဲစိတ်တူပြီးဒေါသဖြစ်ပြီးဆိုရင်ဟာကွာတော့ဘယ်စီကိုဘလို့တွေလုတ်ပြလိုက်မယ်ဘာဖြစ်တယ်ညာဖြစ်တယ်ပြောဆိုကြုံဝါနေတော့လည်းပဲတကယ်တကယ်အဲ့ဒီဒေါသမီးကဘယ်သူ့ကိုအရင်နှိပ်စက်နေတာ
ကိုယ့်ကိုအရင်နှိမ့်ဆက်နေတာတဲ့အမှဆက်ဘသူဂါထာလေးနှစ်ပုဒ်ပြောတယ်အဲ့ဒီဂါထာလေးနှစ်ပုဒ်တော့သဘောကျလွန်းလို့ပြောလိုက်အောင်မဟုတ်လားအဂိဝတိနာကထသမိန်ကောရောယတ္တဩဒတိနေဟယတိတတယတောကာလပက္ခေဝစန္တိမလူမိုက်ဒီတန်တံမှာဖြစ်တဲ့ဒေါသဟာမျက်ချောက်တွေတိရွယ်ချောက်တွေတိခဲချောက်တွေတဲ့ကြာသွားတဲ့မီးလို့တခဏချင်းပဲတဟုံဟုံထလာတယ်တဲ့ဒေါသအကြီးဖြစ်လာတယ်အလောက်လည်းမဖြစ်သင့်ပဲနဲ့အလောက်စိတ်တူစရာလည်းမဟုတ်ဖဲနဲ့စိတ်တူစရာလေးထက်ကနေတွေးလိုက်တာနဲ့ဝုံးဆိုထပြီးတော့တောက်တယ်ဟုတ်လားမျက်ချောက်တွေတိရွယ်ချောက်တွေကြာတဲ့ကြာတဲ့မီးလို့တဲ့နောက်လူမိုက်တန်တံမှာဖြစ်တဲ့ဒေါသဟာကြီးထွားလွှဲတယ်အဲ့လိုဆိုရင်ဘာဖြစ်တော့တဲ့နိဟိယတိတတယတောကာလပခေဝစန္တိမလာစုပ်ဘက်ခမှာထွက်တဲ့လလို့အဲ့ဒီပုဂ္ဂိုလ်ရဲ့အချမ်းရံတွေကြော်စောတွေကောင်းတာတွေအကုန်လုံးဟာတဖြည်းဖြည်းနဲ့ဆုတ်ယုတ်သွားလိမ့်မယ်။အဲလူမိုက်တရဲ့သဘောကိုပြောတယ်နော်။အပညာရှိလို့ကြတယ်ဘယ်လိုပြောတော့အနိန္ဒောဒုမဂေတုဝကောတော်ယတုပတမတိအပုရတိတတယတောဒုက္ခပခေဝစန္တိမလူပညာရှိရဲ့ဉာဏ်ရှိတဲ့ပုဂ္ဂိုလ်ရဲ့တန်တံမှာလည်းဒေါသမဖြစ်ဘူးတော့မဟုတ်ဖြစ်တယ်ဒါပေမဲ့ဉာဏ်ရှိတဲ့ပုဂ္ဂိုလ်တန်တမာဖြစ်တဲ့ဒေါသကြတော့လောင်စာမရှိတဲ့နေရာမှာကြာသွားတယ်မီးလို့တခဏချင်းပဲငြိမ့်သွားတယ်။အော်ဘုန်းတော်ဒီကြွေပြားပေါ်ကိုင်းမီးကြာသွားတယ်တမန်တလင်းပေါ်မီးပွားလေးကြာသွားတယ်။လောင်စရာမရှိတော့ဘာဖြစ်သွား?ငြိမ့်သွားရော။ဟုတ်လား။လောင်စာမရှိရမှာကြာတယ်မီးလို့ပညာရှိတဲ့ပုဂ္ဂိုလ်ရဲ့တန်တမာဒေါသဖြစ်တော့ဖြစ်တယ်ဒါပေမဲ့တခဏချင်းပဲငြိမ့်သွားတယ်တဲ့။အဲ့လိုတခဏချင်းငြိမ့်အောင်လုံနိုင်မယ်ဆိုလို့ရှိရင်အပုရတိတတရတော့ဒုက္ခပက္ခေဝဇန်နေမှာလာဇံဘက်ခါမှာထွက်တဲ့လလို့သူ့ရဲ့အချမ်းရည်ကြော်စိုးတွေကောင်းမြတ်တာတွေအကုန်လုံးဟာပြေဝလာလိမ့်မယ်လို့ပြောတာအဲ့တော့ဒီဇက်တော်လေးကိုဘုမဘာကြောင့်ပြောတာတော့ခုဘုရားလောင်းအဲ့လိုလေးပြောတဲ့အခါကျတော့သဘောပေါက်ပြီးတော့ယသိမဟိုလည်းပဲနော်ဖြားယောင်းလို့မရတော့ဘုရင်ကြီးကပြန်ပြီးတော့ယသိကိုပဲပြန်ပေးလိုက်တာပါပဲနောက်တော့ယသိမလေးကသေသွားတယ်ယသိမလေးသေသွားတော့မှဘုရားလောင်းကဇန်နေဘုရင်တွေရသွားတာဇက်တော်တော့ဒါအနှစ်ချုပ်ပေါ့နော်အဲ့တော့ပြောချင်တာကပါလေဖြစ်တော့ဖြစ်တယ်ပြိမက်ကိုမထွက်เสียရဘူးဆိုတော့ခံယူချက်ဟာကိုကိုကိုကောင်းအောင်ထိန်းတာပေါ့နော်ပထမအဆင့်မကောင်းတဲ့စိတ်တွေကိုပဲမဖြစ်เสียအောင်သူစူးစမ်းမယ်ဥဒုသင်တဘာဝမလွဲသာလို့ဖြစ်လာပြီးမေးလျော်မှုကြောင့်ဖြစ်လာပြီးဆိုရင်လည်းပဲတဆင့်တက်ပြီးတော့ကြီးထွားမလာအောင်စူးစမ်းတယ်ပေါ့နော်အဲ့လိုနှီးမျိုးစုံနဲ့ကိုကိုကိုကောင်းအောင်ထိန်းတာကောင်းအောင်စူးစမ်းတာကိုစိတ်ကိုကောင်းအောင်ထားတာကိုကိုကိုကောင်းအောင်ထားတာဘာလို့ခေါ်တော့အတ္တတမပဏီတိတဲ့ဟုတ်လားအဲ့လိုဆိုရင်ဘုံဘုံတို့နာယီလေးကြည့်ပြီးတော့အွက်စီအောင်ပြောရမယ်ဟုတ်လားဒါအတ္တတမပဏိတိရဲ့အတိပ္ပယ်လေးပေါ့နော်အဲ့လိုဆိုရင်ဒီစိတ်ကိုကောင်းအောင်ဘုမနုဘလို့ထားမလို့အတ္တတမပဏိတိစဒီစက်ကြီးကိုချော့ချော့မွေ့မွေ့လဲအောင်ဘုမနုဘလို့ကြိုးပါမလို့အတ္တတမပဏိတိကိုမြတ်စွာဘုရားဆက်လို့ဟောတာရှိတယ်ပုဝေသကတပုံညာဒါရှေးကောင်းမှုရှိလို့ပဋိဒုဘဒေတာဝါဒနော်ကောင်းကျိုးချမ်းသာကိုဖြစ်ထွန်းစေနိုင်တဲ့အယက်ဒေတာမှာလူလာဖြစ်ပြီးဟုတ်လားအဲ့ဒါလို့ဆိုရင်တပ်ပုရိသတန်သေးဝအသိဉာဏ်ရှိတဲ့စိတ်ကောင်းနှလုံးကောင်းရှိတဲ့ပညာရှိသူတော်ကောင်းတွေနဲ့ပေါင်းအပ်သင်ရတယ်ဟုတ်လားအဲ့ဒီအချိန်မှာကိုကအတ္တသမပဏိတိကိုကိုကိုအကောင်းဆုံးဖြစ်အောင်ကြိုးစားမယ်ဆိုရင်ဒါ၄မျိုးကိုနော်ဆက်လို့ခေါ်တယ်ဆက်ဆိုတာနော်ပင်ဒီယံဘိန်းတွေတစ်ခုနဲ့တစ်ခုဗတ်ကျိုးနဲ့ဆက်သွယ်လိုပဲဖြစ်စေပင်ဒီယံဘိန်းလေးတွေခွေးသွားစိတ်နဲ့ဆက်သွယ်လိုပဲဖြစ်စေတစ်ခုနဲ့ဆက်သွယ်သားပြီးတော့တစ်ဘိန်းလည်းရင်နောက်တစ်ဘိန်းလည်းသွားတာကိုဆက်လို့အကြံပြန်နားလေတော့နော်အဲ့ဒါလိုပဲဒီလေးမျိုးကတစ်ခုလည်းရင်နောက်ထပ်တစ်ခုကဆက်ပြီးတော့လည်သွားတယ်ဒါကြောင့်ဆက်လို့လည်းပြောတယ်အဲ့တော့ဒီအတ္တတမပဏိတိစကိုကိုကိုကောင်းအောင်ထားတယ်ဆိုတဲ့ဒီအလွန်အရေးပါတဲ့ဒီဆက်ကိုဖုံဖုံတို့လေပတ်အောင်ဘလို့စူးစမ်းမလို့တင်းတရားဖြင့်ကိုယ်စိတ်ကိုကောင်းအောင်ဘလို့ထားမလို့ဒါဘုံဘုံတုတ်တန်လေးနှစ်ပုတ်ရွေးထားတယ်နော်ပြောချင်တာလေပထမတုတ်တန်ကဘာလဲသစိတ်တတုတ်တန်နဲ့ဒုတိယတုတ်တန်ကကုံပတုတ်တန်နဲ့ဘာလို့ဒါလေးနှစ်ပုတ်ကိုရွေးထားလဲဆိုတော့စိတ်ကိုကောင်းအောင်ဘလို့ထားမလဲဆိုတဲ့အပိုင်းမှာစင်ကျင်တဲ့အပိုင်းနဲ့စိတ်ကိုထားဖို့မြတ်စွာဘုရားသင်ပြထားတာရှိသလိုပွားများတဲ့အပိုင်းနဲ့လည်းပဲစိတ်ကိုကောင်းအောင်ထားဖို့သင်ပေးထားတာတွေရှိတယ်ဟုတ်လားဒါကြောင့်ပြည်စုံစေခြင်းနဲ့ပေါ့နော်ကိုယ်စိတ်ကိုကောင်းအောင်ထားတဲ့နေရာမှာအပိုင်းနှစ်ပိုင်းနားလည်မယ်နော်ဆင်ခြင်တဲ့အပိုင်းရယ်ပွားများတဲ့အပိုင်းဟုတ်လားအဲ့ဒါဆင်ခြင်တဲ့အပိုင်းကိုဘုံဘုံတို့သာသီတာသုတ်တံကိုကြည်ခြင်းအဖြစ်ဆင်ခြင်တဲ့အပိုင်းဟာစိတ်ကိုကောင်းအောင်ထားတဲ့နေရာမှာအလွန်ရေးပါတယ်လို့သိနိုင်တယ်ပေါ့အဲ့ဒါဥစဉ်တို့အင်္ဂုတ္တပါဠိတော်တတကနိပတ်ထဲမှာလာတယ်သာသီတာသုတ်တံတဲ့ယန်းတို့တဲ့
ကိုယ်စိတ်ကိုနော်သူများရဲ့စိတ်ဘလို့ဖြစ်နေတယ်လဲဆိုတာကိုသူများစိတ်ကိုမလိမ္မာတဲ့မသိနိုင်တဲ့ပုံကိုယ်တွေဟာကိုယ်စိတ်ကိုလိမ္မာကျွမ်းကျင်အောင်ကိုယ်စိတ်ကိုသိအောင်မြင်အောင်ကြိုးစားရမင်းတဲ့ဘုံဘုံတို့သူများစိတ်ကိုမသိနိုင်ဘူးနော်အပိညာမရလို့မသိနိုင်ဘူးအဲ့လိုဆိုလို့ရှိရင်သူများစိတ်မသိကျင်နေပဲစေကိုယ်စိတ်ကိုပဲသိအောင်ကြိုးစားမယ်အဲ့လိုလေးမျိုးဆိုဗျာဏီတန်းလေးချီပြီးတော့ဥပမာလေးပေးတယ်နော်ငယ်ရွယ်သေးတဲ့လှခြင်းပခြင်းနဲ့အရွယ်လေးယောက်ျားလေးပဲဖြစ်ဖြစ်မိန်းကလေးပဲဖြစ်ဖြစ်ရေမိုးချူဖီးလိမ်ပြင်ဆင်ပြီးတော့ဟုတ်လားဘယ်ရှိမှသူတို့ပြင်ဆင်ကြတာတော့ဖီးလိမ်ကြတာဆိုတော့မှန်ရှိမှပေါ့ဟုတ်လားမှန်ရှိမှသူတို့ဖီးလိမ်ကြတယ်ပြင်ဆင်ကြတယ်မှန်ကြည့်တယ်ဘာလို့ကြည့်တော့နော်မျက်နှာပေါ်မှာအဆင်မပြေတာတွေမတင့်နေတာတွေမတန့်ရှင်းတာတွေပေးကျန်းနေတာတွေအကယ်လို့ရှိရင်အဲ့ဒါတွေကိုဖယ်ရှားပြင်မဲ့တုံ့တင်ပြင်မဲ့တန့်ရှင်းသွားအောင်လုပ်မယ်ပေါ့နော်တဆင့်တက်ပြီးတော့ဒီမျက်နှာလေးကိုပို့ပြီးတော့ကြည့်ကောင်းအောင်နော်လိမ့်မယ်ချဲမယ်ဆိုတာလည်းရှိသေးတယ်ဟုတ်လားအဲ့တော့မှန်ကြည့်တယ်ဆိုတာအဓိကပါလေမကောင်းတာကိုဖယ်ပြဖို့ကောင်းတာတွေအဲ့ဒီပေါ်ထပ်ပြီးတော့တင်ဖို့အလွန်ကောင်းတဲ့ဥမာနော်အဲ့လိုပဲဖုံဖုံတို့တွေရာမှန်ကြည့်တဲ့ပုံကွာနော်မှန်ကြည့်ရင်းနဲ့အော်မျက်နှာလေးကဘာမှအပြစ်မရှိဘူးအညစ်အကြေးတွေမရှိဘူးဆိုရင် तू ဝမ်းသာတယ်အညစ်အကြေးတွေရှိရင်လည်း तू ဖယ်ပြမယ်ပေါ့အဲ့ဒီလိုပဲတဲ့နော်အတ္တသမပဏိတိစကိုကိုကိုကောင်းအောင်ထားဖို့ကိုစိတ်ကိုကောင်းအောင်ထားဖို့စူးစမ်းတဲ့နေရာမှာဒီနီလန်းလေးကိုနော်အလွန်ကောင်းလို့သုံးကြည့်ဖို့ဒါဘုံဘုံကပြောနေတာဟုတ်လားအဲ့ဒါကိုစိတ်ကိုဘာလုပ်ရမလို့ဆိုတော့ကြည့်ရမယ်စစ်ဆေးရမယ်ပေါ့နော်မှန်ကြည့်တယ်လို့မျိုးမကောင်းတာတွေများရှိနေသလားကိုစိတ်ကိုစစ်ဆေးရမယ်အဲ့ဒါစစ်ဆေးဖို့စစ်ဆေးနေရောမြတ်စွာဘုရားဒီမှာအများကြီးတောင်းပြောထားတယ်နော်ဘုံဘုံကတော့အချင်းချုပ်ပြီးတော့ပဲပြောပါမယ်ပထမတည်းကဘာပြောလို့ဆိုတော့နော်အဘိဇ္ဇာလူနုခောဘဟုလံဝိရာမိ။ဟာသူများပစ္စည်းမတရားလိုချင်တဲ့စိတ်တွေများငါမှာရှိနေသလား။အဘိဇာတရားတွေနော်။ဒါမှမဟုတ်အဲ့ဒီစိတ်ယုံမာတဲ့စိတ်တွေမရှိဘူးလား။ဒါတတော်ပဲနော်။နောက်ဗျာပါဏစိတ်တော်။ငါစိတ်ကြီးကဖောက်ပြန်နေလား။ဖောက်ပြန်နေဆိုတော့သိုးနေတဲ့ထမင်းဟင်းနေလို့။နော်စိတ်ကြီးကနော်ပုတ်သိုးနေတယ်လို့မျိုး။စိတ်ကြီးကမကောင်းနေတာပေါ့နော်။ဟုတ်လား။အဲ့လိုဖောက်ပြန်တဲ့စိတ်တွေများရှိနေသလား။ဒါမှမဟုတ်ဖောက်ပြန်တဲ့စိတ်မရှိဘဲနဲ့အာရှိပါရှိကောင်းကောင်းမွန်မွန်စိတ်ကလေးကောင်းနေသလားကိုယ့်ကိုစဉ်းစားရတဲ့ဟုတ်လားပြီးတော့ထိနမိတ်တအိတ်ချင်ငိုင်မီးတဲ့စိတ်တွေရှိနေသလားဒါမှမဟုတ်ရင်ကြည်လင်လန်းဆန်းပြီးတော့ထိနမိတ်တခင်းတဲ့သဘောဖြစ်နေသလားဟုတ်လားဥဒ္ဒတော်အနုဒ္ဒတော်တဲ့စိတ်တွေပြန့်လွင့်နေလားဒါမှမဟုတ်စိတ်တွေမပြန့်လွင့်ဘူးလားနော်ဝီစီကိစ္စတဲ့ယုံမသံတရားတွေနဲ့မြနေနေလားဒါမှမဟုတ်တိဏဝီစီကိစ္စရောယုံမသံတရားကိုနော်ဖဲခွာပြီးတော့လွန်မြောက်ပြီးတော့မြန်ငါနေနိုင်သလားနောက်တစ်ချက်ကကောရနောအကောရနောတဲ့ဟောကောရနောဆိုတာခဏခဏစိတ်တို့ပြီးတော့ပဲနေသလားဒါမှမဟုတ်စိတ်မတို့ပဲနဲ့မေတ္တာဓာတ်နဲ့နော်ကြည်ကြည်လင်လင်ချမ်းချမ်းသာသာတတ္တဝါတွေရဲ့ပုံမှာကောင်းစေခြင်းနဲ့စိတ်နဲ့အေးချမ်းချမ်းလေးမြန်ရှိနေသလားစီစီရမှာပေါ့နော်ပြီးတော့တန်ကိလိဋ္ဌာငါစိတ်ကြီးကညှင့်နွမ်းပြီးတော့နေသလားဒါမှမဟုတ်ဖြူရှင်တန့်ရှင်းပြီးတော့နေသလားဒီခါလေးစိတ်တွေညစ်တယ်လို့ခံစားလို့ရတယ်ဟုတ်လားစိတ်ညစ်ခြင်းကတော့အများကြီးပါအကြောင်းတရားတွေကတော့ဒီဘုရားပြောရရင်တော့လောဘဒေါသမောဟတွေပြင်းထန်လို့ရှိရင်စိတ်တွေညစ်လာတာပဲဟုတ်လားအင်းနောက်တာဒ္ဌကာယတဲ့ငါခန္ဓာကိုယ်ကြီးပင်ပန်းပြီးတော့မြန်နေနေသလားခန္ဓာကိုယ်မချမ်းသာပဲနဲ့တခါတလေဘုန်းဘုန်းတို့အလုတ်ချမ်းမလို့ရပဲနဲ့နှုံချီပြီးတော့စိတ်ကထောင်းလို့ကိုကြီးနေတဲ့အနေအထားမျိုးကိုရည်ညွှန်းတာလို့ဘုန်းဘုန်းထင်ပါတယ်ဟုတ်လားအဲ့ဒါလို့ခန္ဓာကိုယ်ကြီးပင်ပန်းပြီးတော့နေလားဒါမှမဟုတ်တက်တာပြီးတော့နေလားနောက်ပြီးတော့ကုတီတော်တဲ့အပြင်းကြီးပြီးတော့ကောင်းတာကိုမလုပ်ချင်းမကိုင်းချင်းစိတ်မကိုမပါဘူးဒါလည်းရှိသေးရဲ့နော်အဲ့လိုနေလာဒါမှမဟုတ်တက်ကြွပြီးတော့ကောင်းတာကိုလုပ်မယ်ခွာနော်ဝိရိယအားတွေနဲ့နော်တကယ်ကိုပဲရဲရင်ပြီးတော့နေသလားသူမို့အတ္တမဟိတောတမဟိတောတဲ့စိတ်တရားတည်ငြိမ်ပြီးတော့နေသလားမတည်ငြိမ်မဲနဲ့နေသလားဒါမျိုးဆိုဖေပြောထတာလေးတွေကိုဘုံဘုံကိုအောင်ပြောလိုက်ဟုတ်လားအဲ့ဒါလိုဘာလို့အောင်ဆိုဆင်ញင်ရမယ်တဲ့အဲ့ဒီလိုဆင်ញင်လို့ရှိရင်အဲ့ဒီဆင်ញင်မှုဟာကုသိုလ်ကောင်းမှုတွေတိုးပွားဖို့ကြိုးစားတဲ့လူတယောက်အတွက်အလွန်မှအကျိုးများတယ်တဲ့အဲ့ဒီစကားလေးကိုလည်းဘုန်းဘုရားဒါမြတ်စွာဘုရားရဲ့နော်မူရင်းစကားတော်လေးတွေကိုပူဇော်ခြင်းတဲ့သဘောပေါ့နော်အဲတချို့ကလည်းပဲဒီပါဠိလေးတွေကိုအလွန်နှစ်သက်ကြတယ်ဟုတ်လားပိစဝေခန္ဓာဘဟုကာရာဟောတိကုသလေတုဓမ္မေတုတဲ့နော်ဆင်ញင်တဲ့ကိုယ့်ရဲ့စိတ်မှာဓာတ်တွေကောင်းတာတွေရှိလားဆိုးတာတွေရှိလားဘယ်လိုတုံးလို့ဆင်ញင်ကြည်တာဟာတဲ့ကုသလေတုဓမ္မေတုကုသိုလ်တရားတွေမှာဘဟုကာရာဟောတိဘဟုကာရာဟောတိအလွန်မှအကျိုးများ၏တဲ့ကုသိုလ်တရားတွေနဲ့တိုးပွားခြင်းနဲ့ဆိုရင်ဘာလို့အောင်လဲကိုယ်စိတ်ကိုဆင်ញင်ရမယ်တဲ့အဲ့လိုဆင်ញင်လို့တကယ်လို့မြန်မ
မကောင်းတာလေးတွေတွေ့လာတယ်တကယ်လူများကစကားရတာထည့်ရတာမကောင်းတာတွေ့မှာပဲစင်ကြင်ဟုတ်လားရှိတာပဲလေအဲ့ဒါတွေဟုတ်လားအဲ့လိုမကောင်းတာတွေ့လာပြီဆိုလို့ရှိရင်တဲ့ဘလို့သဘောထားရမှာတော့ဘလို့ဆက်လို့ရမှာတော့ပါပကနာအကုဒလနာဓမ္မနာပဟာနာယအတိမတောစာဆန္ဒောစာဝါယမောစာဥတ္တဟောစာဥတ္တောလီစာအပတိဝန္ဒီစာတတိစာတမ္ပတိဉ္စကရဏီယအဲ့ဒီမကောင်းတဲ့ယုံညံ့တဲ့အကုဒုဓာတ်တွေကိုအဲ့ဒီစိတ်ဓာတ်တွေကိုဖယ်ရှားပြင်မယ်ဆိုတဲ့စိတ်နဲ့ပြင်းပြင်းထန်ထန်တတိတမ္ပစဉ်တရားရှေ့ထားပြီးတော့စူးစမ်းရမယ်အထောက်အမေတဲ့ဥပမာဘယ်လောက်ထိစူးစမ်းရမလဲဆိုလို့ရှိရင်တဲ့ခေါင်းကိုလောင်နေတဲ့မီးကိုငိမ့်တဲ့ဝရိယမျိုးကိုဝတ်ထားတဲ့အင်ကြီးကိုလောင်တဲ့ဝရိယမျိုးနဲ့ကိုစီစစ်လိုက်လို့ကိုတန်တမမကောင်းတာကြီးတွေ့ပြီဆိုငါဒါကြီးတော့လက်သက်မခံတော့ဘူးနောက်မဖြစ်အောင်ငါစူးစမ်းမယ်အဲ့ဒီစူးစမ်းမယ်ဆိုတဲ့စိတ်ကလေးကဘယ်လောက်ထိပြင်းထန်ရမှာတော့လိုက်ဖို့တော့တိတ်မလွယ်ဘူးနော်တရားမှီဖို့မလွယ်ဘူးအဲ့ဒီတရားတွေကမြင့်လိုက်တာလို့ပြောရင်ဒါမျိုးကိုပြောချင်ပြောဟုတ်လားတချို့ကသူတို့တရားနားမလဲဘူးဆိုရင်တရားမြင့်တယ်လို့ပြောတာနားမလဲတာကိုသူတို့ကမြင့်တယ်လို့လှုပ်တာဟုတ်လားအမှန်ကိုနားမလဲတာနားမလဲတာပေါ့နားလဲအောင်လှုပ်လေဟုတ်လားတရားမြင့်နေဆိုတာဒါမျိုးလို့ဖုံဖုံကပြောကျင်တယ်။အောင်ဆိုတော့ဘယ်လိုပြောတော့ဥမာခေါင်းလောင်တဲ့ဝရိယခေါင်းမီးလောင်လို့ညှိမ့်တတ်တဲ့ဝရိယတဲ့စိတ်ကူးနဲ့လောင်ကြည့်လေ။ကိုဝတ်ထားတဲ့အင်ကြီးမီးလောင်ပြီ။အဲ့ဒီချိန်မှာဘာအရေးကြီးဆုံးလဲ။ဒါညှိမ့်ဖို့အရေးကြီးဆုံးပဲကျန်တဲ့ကိစ္စဘယ်ဟာမှအရေးမကြီးဘူး။ဟုတ်လား။အဲ့တော့ဖုံဖုံတော့အဲ့လိုမျိုးအကုသိုလ်တွေကိုပယ်ဖို့မကောင်းတဲ့စိတ်တွေကိုမှရှိရလဲသိရနော်။ကိုဒေါသတွေထွက်တာလဲသိတယ်။ကိုလောဘတွေကြီးရလဲသိတယ်။မနာလိုတဲ့စိတ်တွေတစ်ခါတစ်ခါဖြစ်တာလဲသိတယ်။ဒီနာမိတာဝီရှိကိစ္စအကုန်ဖြစ်နေတာတွေသိရနော်သိပြီစအဲ့ဓာတွေပယ်ဖို့ဖုံဖုံတို့စူးစမ်းတဲ့နေရာမှာဝရိယကအဲ့လိုမျိုးရှိလားမရှိဘူးနေသားထိုင်သာပဲလေဟုတ်လားအဲ့ဒါကိုပြောရနော်တရားမြင့်နေဆိုတာဟုတ်လားဖခင်ကတော့အဲ့လောက်ထိလုံးလို့ပြောတာဖုံဖုံတို့ကလိုက်နိုင်လားမလိုက်နိုင်မလိုက်နိုင်သေးတာကိုမလိုက်နိုင်သေးဘူးလို့သိရင်တော်သေးရဲ့လို့ဒါကြမ်းဖန်ပြီးတော့တတ်တာရှာတာပေါ့လေဟုတ်လားတကယ်ဆိုလို့ရှိရင်လိုက်နိုင်အောင်ဘာလုပ်ရမှာတော့ကျိုးစားမယ်အဲ့ဒါဆိုရင်တော့မြန်မြန်ချမ်းသာမှာပေါ့မလိုက်နိုင်သေးတော့လည်းပဲဆင်းရဲအောင်ပေါ့ဒါပဲလေအတိတ်ကဒါဆင်းရဲတွင်းရထွက်ဖို့အတွက်ကြိုးစားတာပဲတကယ်တမ်းကနောက်ဘယ်သူမှကိုယ်နှိပ်စက်နေတာမဟုတ်ကိုယ့်ရဲ့မကောင်းတဲ့စိတ်တွေကပဲကိုယ့်ကိုနှိပ်စက်နေကိုယ့်မကောင်းတဲ့စိတ်ကိုကိုယ့်ကိုယ်ပယ်အောင်လုပ်တာကိုယ့်ဒုက္ခကိုယ့်ဟာကိုချုပ်တော့အောင်ကြိုးစားတာပဲအဲ့ဒါကိုမကြိုးစားကျင်ဘူးဟာကြီးကျိုးအီအိုနဲ့တခါဆင်ခြင်မျိုးစုံပေးပြီးတော့နေမယ်ဆိုရင်နေပေါ့ဆင်းရဲတွင်းနဲ့ကိုယ့်ဟာကိုဒါပဲလေဟုတ်လားအဲ့ဒါမျိုးဆိုဘယ်ကပြောတာလေဘလောက်တဘာဝကြတော့မှန်ကြည့်တယ်မျက်နာပေါ်မှာအညစ်အကြေးတွေတင်းနေတယ်ဘာလို့သူဖဲပြစ်မှာပဲအချိန်ဆိုင်မလားအဆိုင်ပါဘူးနော်မှန်ကြည့်လို့မျက်နာပေါ်မှာတွေ့တဲ့အညစ်အကြေးကြတော့အချိန်မဆိုင်ဘူးနော်တောက်လျှောက်ကိုနော်ရေရှိရင်ရေနဲ့သေးမယ်ရေမရှိရင်လက်နဲ့ပုတ်မယ်ဟာအင်ဂျင်နဲ့လည်းပုတ်ချင်ပုတ်လိုက်မှာပဲတောက်လျှောက်ကိုဆိုင်မယ်တောက်လျှောက်ကိုလုံမယ်မဆိုင်ဘူးအကုသိုလ်ကြတော့အချိန်ရဆိုင်လားဆိုင်တာပေါ့ကို့မှာအကုသိုလ်တွေမကောင်းတဲ့စိတ်တွေနော်အခွင့်ကြုံလာလို့ရှိရင်ဖြစ်ဖြစ်နေမှန်းသိသားပဲအဲ့ဒီအားနည်းချက်ကြီးရှိမှန်းဒီသားပဲဒါပေမဲ့အဲ့ဒီဥစ္စာကိုအာမဖြစ်စီရအောင်ဖွဲ့လုံမဲ့ဟဲ့ငါမလျှော့တဲ့ဇွဲလုံးလာနေဆိုတာမျိုးကြတော့မလာဟုတ်လားအဲ့တော့မျက်နှာပေါ်မှာပေးကျန်းနေတဲ့အညစ်အကြေးကအယုတ်ဆိုးလို့ဖြစ်တဲ့အကျိုးမဲ့မှုဆိုတာဘာမှမပြောပါတော့ဘူးကြည်ရခက်တာလေးပဲရှိမယ်ဟုတ်လားစိတ်ထဲမှာဖြစ်နေတဲ့အညစ်အကြေးကအများကြီးဒုက္ခပေးမှာနော်ဒါပေမဲ့ဘုံဘုံတော့အဲ့လိုသိပါလဲနဲ့လည်းပဲမျက်နှာကအညစ်အကြေးလောက်ကိုပဲအလေးအနက်ကမထားဘူးတော့စိတ်ထဲမှာပေးနေတဲ့အညစ်အကြေးကိုမျက်နှာပေါ်မှာထားတဲ့မျက်နှာပေါ်မှာရှိနေတဲ့အညစ်အကြေးလောက်အလေးနဲ့ထားသလားအဲဒါကြောင့်ကျုပ်တို့မချမ်းသာကြသေးတာဒါပဲဟုတ်တယ်မို့လားဘာမှသိအရေးမပါတဲ့ဟာကြတော့အရေးကြီးတဲ့ထင်းနေတာလေစိတ်ထဲမှာတကယ်ဒုက္ခပေးနေတဲ့ဟာကိုကြတော့ဖယားကောင်းမှမသိဘူးဟုတ်တယ်မို့လားအင်းဒါအတ္တသမပဏိတိဖြစ်ဖို့ပြောနေတာနော်ကိုယ်စိတ်ကိုမျက်စွာပဲဆင်ကျင်တဲ့နီးနဲ့လို့ဟုတ်လားမကောင်းတာတွေးလို့ရှိရင်ကောင်းအောင်လုပ်နေမီးဝင်နေတဲ့အင်ဂျင်လောင်းတဲ့မီးကိုညှိမ့်သက်တဲ့ဝရိယမျိုးနဲ့ဖယ်ဖို့စူးစမ်းရတယ်။တကယ်လို့မကောင်းတာမတွေ့ဘူး။ကောင်းတာလေးတွေပဲတွေ့ပြီဆိုရင်တော့အဲဒီကုသိုလ်ပေါ်မှာရက်တည်ပြီးတော့အာတော်တရားကုံအောင်နောက်နောက်ဆုံးလမ်းဆုံးထိရောက်တော့အောင်လှုပ်ပြလိုက်တဲ့။ဟော။သူ့ကြတော့လည်းပဲဟောတာအလွန်ပြည့်စုံတယ်နော်။တခါလေကိုယ့်ကိုယ်ကိုစဉ်းစားလိုက်တဲ့ကောင်းတာလေးတွေတွေ့တဲ့အခါလဲခြားခြားပါးပါးမရှိနိုင်ဘူးလား။ရှိနိုင်နော်။အဲ့လိုဆိုရင်ဘုံဘုံတို့ကအားရမနေနဲ့ဦး။ဟုတ်လား။ဘာလို့မြတ်စွာဘုရားသင်ထားတာဘာလို့အဲ့ဒီကုသိုလ်ပေါ်မှာယက်တည်ပြီးတော့အဲ့ဒါထက်ပိုပြီးတော့တာလွန်နဲ့ကောင်းမြတ်တဲ့နောက်ဆုံးအတော်တရား၄ပါးကုန်ခန်းသည်အထိနော်ဒီကိလေသာတရားတွေလုံးဝဖြစ်ခွင့်နော်ကိုယ်တန်တမှာဖြစ်ပေါ်မလာသည်အထိလုံးဝအမြင့်ပြတ်ချုပ်ငိမ့်ယုံသိမ့်သည်အထိဥတည်ပြီးတော့ကြိုးစားလို့လို့ပြောတာဟုတ်လားဒါပါလေသစိတသုတ်တန်အနှစ်ချုပ်နော်ဒါဆင်ခြင်တဲ့နည်းပဲဒုစရလေးကဆင်ခြင်တဲ့နည်းကိုယ့်ကိုယ်ကိုဆင်ခြင်ကြည့်ဟုတ်လားဆင်ခြင်တယ်ဆိုတာစဉ်းစားတာပဲပို့ပြီးတော့နားလည်လွယ်အောင်ပြောရရင်
နာစဉ်းစားတာလေးကသဘာဝကြကြလေးစဉ်းစားတာငါဘလို့တွေဖြစ်နေတော့ကိုစိတ်ကိုဘုံတော့ဒီပြင်လူကြောင့်ပဲရှောက်စဉ်းစားနေတာလေဒီပြင်အကြောင်းတွေပဲရှောက်စဉ်းစားနေတာကောင်းကျင်တယ်ဆိုရင်ကောင်းလားမကောင်းလားဒီစိတ်ကိုအရင်စီစစ်ဖို့မလိုဘူးလားစိတ်ကလေးကိုကောင်းကောင်းထားတတ်ခြင်းတယ်ဆိုရင်ငါစိတ်ကနော်ကောင်းတဲ့နေရာမှာနေလားမကောင်းတဲ့နေရာမှာနေလားကောင်းတာတွေဖြစ်နေလားမကောင်းတာတွေဖြစ်နေလားဘုံတို့ဘာလို့ဖို့လို့တော့စီစစ်ဖို့လို့လေဒါစဉ်းကျင်တဲ့နေကိုပြောတာနောက်ပွားများတဲ့နေတဲ့ဟောလာဦးမယ်နော်အဲ့ဒါကြတော့ဘုံတို့ဒီမဟာဝကတန်ယုတ်ပါဠိတော်ထဲမှာကုံဘသုတ်တံဆိုတာရှိတယ်မကတန်ယုတ်ထဲမှာเนาะမဟာဝကတန်ယုတ်ပါဠိတော်ကြီးကသူကဗောဓိပက္ခိယတရားတွေအလွန်ကောင်းမြတ်တဲ့တရားတွေကိုအဓိကဦးစားပေးပြီးတော့ဟောတာအဲ့ဒါတွေကိုမှတ်တမ်းတင်ထားတာပေါ့เนาะစုစည်းထားတာပေါ့အဲ့ဒီမှာမဂ္ဂင်၈ပါးနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားဘယ်လိုဟောတော့เนาะမဂ္ဂင်၈ပါးကိုပွားများခြင်းဟာစိတ်ကိုအကောင်းဆုံးဖြစ်အောင်ထားတာဆိုတာလေးကိုဥပမာပေးပြီးတော့ဟောတာအဲ့ဒီဥမာလေးကိုဘုမောအလွန်မကိုကြိုက်တယ်ဟုတ်လားတေယထာပိဘိက္ခူယကုံဘောအနာရတောတုပ္ပုတ္တိယဟောတိတာရတောဒုပ္ပုတ္တိယဟောတိယဟန်တို့တဲ့မြေဦးတစ်လုံးကိုကရုခွေပေါ်မှာနော်ကောင်းကောင်းတင်မထားဘူးပြင်မဲ့မှာဒီတိုင်းပဲထားမယ်ဆိုလို့ရှင်အဲ့ဒီအိုးကလိမ့်လွယ်တယ်တဲ့မငြိမ်ဘူးပေါ့လိမ့်လို့တခုနဲ့တိုက်မိခိုက်မိပဲဆိုရင်လည်းနာသွားမယ်အခက်မသိရင်ကွဲသွားမယ်အဲ့ဒီမြေအိုးကိုကရုခွေပေါ်မှာတတရဲ့ချထားမယ်ဆိုလို့ရှိရင်တော့အဲ့ဒီမြေအိုးကမလိမ့်တော့ဘူးလုံးဝငြိမ်သွားပြီငြိမ်သွားပြီဆိုလို့ရှိရင်သူတိုက်မိခိုင်းမိကြရလဲမရှိဘူးနာကြရလဲမရှိဘူးကွဲကြရလဲမရှိဘူးအလွန်ကောင်းတဲ့ဥမာပဲဟုတ်လားကရုခွေပေါ်မှာမြေအိုးလေးတင်ထားတယ်အိမ်လေးကိုရလို့ဟုတ်လားဟာအောက်ကကရုခွေမပါဘဲနဲ့ဘင်ကြီးပေါ်မှာဒီတိုင်းချထားတယ်ဆိုရင်တော့ကြည့်ရတာကွာစဒီမြေအိုးကတော့အန်တရရှိနေပြီလို့မသိနိုင်ဘူးလားသိနိုင်တယ်နော်အဲ့ဒါလိုပဲတဲ့ဧဝမေယောခောဘိက္ခုစိတ်တအနာတတံသုပ္ပုတ္တိယဟောတိတာတတံဒုပ္ပုတ္တိယဟောတိစိတ်ကိုသူ့ရဲ့ကရုခွေလေးပေါ်မှာကောင်းကောင်းမထားဘူးဆိုရင်အဲ့ဒီစိတ်ဟာပြန့်လွင့်လွယ်တယ်ပျက်စီးလွယ်တယ်နော်လိမ့်လွယ်တဲ့သဘောမျိုးပေါ့နော်ဟုတ်လားစိတ်ကိုသူ့ရဲ့ကရုခွေလေးပေါ်မှာတီယာကောင်းကောင်းလေးပေါ်မှာထားလိုက်မယ်ဆိုရင်အဲ့ဒီစိတ်ကနော်လိမ့်ဖို့ပြန့်လွင့်ဖို့ခဲရင်တဲ့စိတ်မပြန့်လွယ်ဘူးစိတ်တွေတောင်တွေးမြောက်တွေးမတွေးဘူးဆိုရင်ကိလေသာဖြစ်เสียကြောင်းမရှိဘူးလေအခုဘုံဘုံတို့စိတ်ကိုလောဘဒေါသမောဟဝင်ဝင်နှိပ်စက်တယ်ဆိုတာဒီစိတ်ကပါလေအငြိမ်မရနော်အိမ်ဒီမရရှောက်တွေးနေတာအိုးတကယ်လို့အတွေးသာမရှိဘူးဆိုရင်ကြမ်းတမ်းတဲ့ကိလေသာဖြစ်เสียကြောင်းကိုမရှိဘူးဟုတ်တယ်မို့လားအင်းအဲ့ဒါကိုမြတ်စွာဘုရားဥမာပေးတာဟုတ်လားအဲ့လို့ဆိုရင်စိတ်ရဲ့ကရုတ်ခွေဆိုတာပါလေနော်မြေအိုးရဲ့ကရုတ်ခွေကတော့အုံဆံဘက်ကလေးတွေအမြက်ကလေးတွေကောက်ရွေးလေးတွေနဲ့ခွေစုစည်းပြီးတော့လှုပ်ကြတာပေါ့နော်ဒါမျိုးကလူတွေကတော့သိချင်မှသိမယ်ဟုတ်လားအင်းအဲ့တော့စိတ်ရဲ့ကရုတ်ခွေကတော့ဘာကိုပြောတာလဲဆိုတော့စိတ်ရဲ့ကရုတ်ခွေဆိုတာမဂ္ဂင်၈ပါးကိုပြောတာအားတဲ့ဟုတ်လားမဂ္ဂင်၈ပါးမှာနဟောဇဉ်အတိုင်းကတော့တမ္မာဒိဋ္ဌိတမ္မာသင်္ကပ္ပနပညာမဂ္ဂင်၂ပါးကိုရှေ့တန်းတင်ဟောထားတယ်နော်မှန်ကန်တဲ့အမြင်မှန်ကန်တဲ့အကျံဟုတ်လားနေစာဒုက္ခအနတ္တလို့မြင်တဲ့အမြင်ကိုဒါသမ္မာဒိဋ္ဌိသစ္စာ၄ပါးကိုအမှန်တိုင်းမြင်တဲ့အမြင်ကိုဒါသမ္မာဒိဋ္ဌိဟုတ်လားအဲ့ဒါကိုမှန်မှန်ကန်ကန်သိအောင်တွေးတာကြံတာကိုပါခေါ်တော့သမ္မာသင်္ကပ္ပပညာမဂ္ဂင်၂ပါးပေါ့နော်သမ္မာဝါစာသမ္မာကမ္မန္တသမ္မာအာဇီဝဆိုတာပါတော့သီလမဂ္ဂင်၃ပါးကောင်းသောစကားကောင်းသောအလုပ်ကောင်းသောအသက်မူဝံကြောင်းမှုဟုတ်လားသမ္မာဝါယမသမ္မာတတိသမ္မာတမာတိဆိုတာပါတော့တမာတိမဂ္ဂင်၃ပါးကောင်းသောအာထုံမှုကောင်းသောတည်ကြည်ကောင်းသောသတိအောင်မေမှုကောင်းသောတည်ငြိမ်မှုဟုတ်လားဒါကဒေသနာအတိုင်းဟောတော့ပညာသီလတမာတိမဂ္ဂင်ကိုဒီတိုင်းလေးပြောတာပေါ့နော်တမာတိဋ္ဌိကိုကောင်းဆောင်တင်ပြီးတော့ပြောတာတကယ်တရားအထုတ်ပြီးမဂ္ဂင်၈ပါးကိုပွားများရပြီဆိုတော့ဘယ်ဟာစရအောင်ဆိုတော့တတိယစရတယ်ဘယ်ဟာစရအောင်တတိယစရနော်တတိထားလိုက်ရတယ်ဩဘာရဲ့အကြောင်းကိုဘုံဘုံတို့ကမှန်မှန်ကန်ကန်သိကျင်တာတော့ဆိုဒီခန္ဓာရဲ့အကြောင်းကိုမှန်မှန်ကန်ကန်သိကျင်တာ။နောက်တမာဒိဋ္ဌိဆိုတာဒီခန္ဓာရဲ့အကြောင်းကိုမှန်မှန်ကန်ကန်သိတာ။အဲဘုံဘုံတို့မှာကိုရှင်းနေတဲ့ပြဿနာကဘာလဲဆိုတာကိုအရင်မြင်အောင်လုပ်ဖို့လိုတယ်။လောဘဒေါသမောဟဘာကြောင့်ဖြစ်တာတော့လောဘဒေါသမောဟတွေဖြစ်နေတာကွာစ။နောက်ပြဿနာဖြစ်နေတာဒုက္ခတွေဖြစ်နေတာအဲ့ဒါမဖြစ်မှပြဿနာအေးမှဒုက္ခအေးမှအဲ့လိုဆိုလောဘဒေါသမောဟကဘာကြောင့်ဖြစ်နေတာတော့ဆိုဒီခန္ဓာအကြောင်းကိုအမှန်ကန်မသိလို့လောဘဒေါသမောဟကဖြစ်နေဟုတ်လားအဲ့လို့ဆိုရင်ဒီခန္ဓာအကြောင်းကိုအမှန်ကန်သိအောင်ဖုံးဖုံးတို့စူးစမ်းရမယ်ပေါ့ဒီခန္ဓာကဘယ်လိုသဘောရှိတာတော့မတည်မြဲတဲ့အနေစအကောင်းမဟုတ်တဲ့ဒုက္ခကိုယ်စိတ်ကိုယ်တိုင်ကိုယ်လိုတိုင်မဖြစ်တဲ့ပုဂ္ဂိုလ်တ attva သဘောမဟုတ်တဲ့အနတ္တဒါဒီခန္ဓာရဲ့သဘာဝအကျဉ်းမြင့်ပေါ့နော်
အဲ့ဒါကိုသိရင်ပါခေါ်တော့တမ္မာဒိဋ္ဌိဟုတ်လားအဲ့ဒီတမ္မာဒိဋ္ဌိကသူကဒီမဂ်ငယ်၈ပါးမှာခေါင်းဆောင်ပဲသူဖြစ်ရင်ကျန်တာတွေအကုန်ဖြစ်တယ်ဒါပေမဲ့အဲ့ဒီသူဖြစ်ဖို့အတွက်ဘုံဘုံတို့စပြီးတော့ကနဦးစူးစမ်းပြီဆိုတော့ဘာနဲ့စူးစမ်းမှာဆိုတတိနဲ့စူးစမ်းဒီခန္ဓာကြီးကအနိစ္စကြီးပါမတည်မြဲတဲ့သဘောကြီးပါလို့အမှန်ကန်သိကျင်တယ်ဆိုရင်ဒီခန္ဓာကိုယ်ပဲဘုံဘုံတို့အရင်ဘာလို့ရမှာလို့အာယုံဆိုင်ဖို့လို့တယ်ဒါကိုဘုံဘုံတို့ဘာလဲလို့သိကျင်တယ်မြင်ကျင်တယ်ဆိုရင်ဒါကိုဘုံဘုံတို့အရင်ကြည့်ရမယ်ပေါ့နော်ကြည့်မှဒီဥစ္စာဘာဆိုတာကိုသိမယ်ပေါ့အဲ့လိုပဲခန္ဓာဟာမတည်မြဲတဲ့သဘောလို့အမှန်ကန်သိတဲ့တမာဒိဋ္ဌိကိုဘုံဘုံတို့မြင်လို့တယ်ရကျင်တယ်ဆိုလို့ရှိရင်အစကနဥပါရှိရမှာတော့တမာတတိရှိရမယ်ဒါကြောင့်တရားမှတ်တယ်ဆိုတာအဲ့ဒါတတိထားနေတာပဲပါဠိဖြစ်လာတာဘာမှဘုံဘုံတို့ထုထွေစံပြဆိုတာသူ့ကိုနော်စဉ်းစားနေတာကြံစည်နေတာမဟုတ်ဘူးသူဖြစ်နေတာကိုဖြစ်နေတဲ့အတိုင်းလေးပဲအတိအမှတ်ပြုနေဒါလေးဖြစ်နေတာကိုသတိရှိနေတယ်သိနေတယ်ပေါ့ဟုတ်လားအဲ့လိုသိနေအောင်လေးရလဲပဲဘုံဘုံတို့ဝရိယမပါဘဲနဲ့လုံးဥမဟဲ့ဆိုတာလေးမပါဘဲနဲ့မရဘူးအလကားနေရင်လည်း तू ကဖြစ်မနေဘူး तू ကအားဆိုင်ရတယ်အင်းအဲ့ဒီအားဆိုင်မှုကဘာလို့တမာဝါယမဟုတ်လားသတိဖြစ်ဖို့အတွက်အားဆိုင်တာကတမာဝါယမအဲ့သတိခဏခဏဖြစ်လာတဲ့အခါမှာစိတ်ကနည်းနည်းငြိမ်းလာတယ်ဟောဒီဟာလေးပေါ်မှာဒီအာယုံလေးပေါ်မှာစိတ်ကငြိမ်းလာတယ်အဲ့ဒါကိုဘာခေါ်တော့တမာဓိတမာဓိမဂ်ကင်၃ပါအဲ့ဒီငြိမ်လာပြီဆိုတော့မှအတွေးအကြံလေးကမှန်းလာတယ်။အတွေးအကြံလေးမှန်းလာပြီဆိုတော့မှအမြင်လေးကပူပြီးတော့မှန်းလာတယ်။တမာဒိဋ္ဌိတမာသင်္ကပ္ပကွယ်ကိုသွားလာ။ဟုတ်လား။ဒါကြောင့်မဟုတ်ဆိုတော့ဘုရားကြီးကဒီပညာမဂ်ငယ်2ပါးနဲ့တမာဓိမဂ်ငယ်3ပါးဒီ5ပါးကိုလှုပ်သားမဂ်ငယ်5ပါးလို့အဲ့လိုနာမည်တက်တယ်။မဲ့ညာဖူညာကိုရဖို့အတွက်ဒီ5ပါးနဲ့အလုပ်လုပ်ရတယ်။ဟုတ်လား။ဒီ5ပါးနဲ့အလုပ်လုပ်ရတယ်။သီလကမလုပ်ခင်ရှေ့ဖို့ဟာဆက်ပေါ့သီလကဖြူစင်အောင်တတ်နိုင်သမျှစူးစမ်းရတယ်။ဒါမဲ့လို့မဉဏ်ဖုန်ဉဏ်မရမချင်းသီလလွန်ကျူးခွင့်ကြုံရင် तू ကလွန်ကျူးနေဦးမှာပဲဒါမဲ့အဲ့ဒါကိုဘုံဘုံတို့ကတတ်နိုင်တဲ့မြတ်ထိမ့်သိင်းရင်းနဲ့ပဲဒီလုတ်သားမက်ခင်၅ပါးနဲ့အလုတ်လုတ်သွားဉဏ်ထက်လို့နောက်ဆုံးတစ္ဆာ၄ပါးကိုထိုးထွင်းသိပြီဟေးဆိုတာနဲ့တောတပတိမဉဏ်ဖြစ်ပြီဟေးဆိုတာနဲ့၅ပါးသီလလုံးဝအသက်တည်ဟုသောအကြောင်းကြောင့်တောင်မလွန်ကျူးတော့ဘူးပေါ့အဲ့ဒီလိုလေးဒါအကျဉ်းမြင်ပြောပြတာဟုတ်လားအဲ့တော့ဒီမက်ခင်၈ပါးဟာမြတ်စွာဘုရားဒီသေနာမှာဘလို့ဟောတော့စိတ်ရဲ့ကရုတ်ခွေတဲ့ gain ဘလောက်ကောင်းတဲ့ဥမာတော့နော်ကရုတ်ခွေပေါ်မှာတင်မထားတဲ့အိုးနဲ့ကရုတ်ခွေပေါ်မှာတင်ထားတဲ့အိုးဘလောက်ကွာခြားသလဲနော်အဲ့ဒါလိုပဲမက်ခင်၈ပါးနဲ့နေတဲ့စိတ်နဲ့မက်ခင်၈ပါးမရှိဘဲနဲ့နေတဲ့စိတ်ဘလောက်ကွာခြားလဲဆိုတော့ဘုံဘုံတို့မြင်အောင်ကြည့်ရမယ်ကရုတ်ခွေပေါ်မှာမရှိတဲ့အိုးဟာအချိန်တိုင်းအန်ရယ်နဲ့နော်ဆက်ဆက်နေတယ်အဲ့လိုပဲမက်ခင်၈ပါးမရှိတဲ့တတိမရှိတဲ့စိတ်ဟုတ်လားတတိမရှိတဲ့စိတ်ဟာအချိန်တိုင်းအန်ရယ်နဲ့ဆက်ဆက်နေတယ်ဘာအန်နေရလဲမှားနိုင်တဲ့အန်နေရပေါ့နော်အမြင်မှားတွေဖြစ်မယ်အမြင်မှားတွေကိုခြေခံပြီးတော့စွဲမဲ့မှုတွေမကျေနပ်မှုတွေပွားမှာပဲဟုတ်လားဒါကြောင့်မလို့စိတ်ကိုကောင်းအောင်ထားရမယ်ဘလို့ထားရမှာတော့ဒါလေးနှစ်ပုဒ်ကိုပြောပြတယ်နော်အချင်းကထင်တာတက်တောင်ပို့ပြီးတော့များများကုံသွားပြီဟုတ်လားဘယ်နည်းနဲ့စိတ်ကိုကောင်းအောင်ထားရမှာတော့ဆင်ခြင်တဲ့နည်းပွားများတဲ့နည်းဒါပဲနော်အနှစ်ချုပ်လေးပြောပြတာဟုတ်လားအဲ့လို့ဆိုရင်ဘုံဘုံတို့တတိယပိုင်းလေးဤကုံပိုင်းကလေးပါပြောခြင်းတော့ဒီအတ္တတမပင်တိတိနော်ကိုယ်စိတ်ကိုကောင်းအောင်ထားဖို့ကိုယ့်ကိုယ်ကိုကောင်းအောင်ထားဖို့ဆိုတာမင်္ဂလာတရားတွေထဲမှာအရေးအပါဆုံးမင်္ဂလာတရားတနည်းအားဖြင့်ဒီဟာအလွန်မှအခရာကြတဲ့အဓိကကြတဲ့အရေးကြီးတဲ့လုံးเสียအလုံးတစ်ခုပေါ့နော်သူအလွန်အရေးကြီးတယ်ဘာဖြစ်လို့တော့သူ့ကိုဘုံဘုံတို့ဖြစ်အောင်မလုံးနိုင်ဘူးဆိုရင်ဘုံဘုံတို့ကဒုက္ခအကြီးကြီးရောက်နိုင်တယ်ဟုတ်လားဘယ်လောက်ထိဒုက္ခရောက်နိုင်တယ်လဲနေစဉ်အခါမှာလည်းပဲပူပူလောင်လောင်ဆင်းဆင်းရဲနဲ့နေသွားရမယ်သိရင်လည်းပဲဆင်းဆင်းရဲနဲ့သိရလိမ့်မယ်ပြီးရင်လည်းပဲဆင်းရဲတဲ့ဘဝတွေကိုရောက်သွားတတ်တယ်ဘုံဘုံတို့အနာတဘိန်တတိကြီးကိုဟောထားတဲ့အရခိတသုတ်တံဆိုတာရှိတယ်အဲ့ဒီမှာတော့မြတ်စွာဘုရားဘယ်လောက်ထိဟောထားလဲဆိုလို့ရှိရင်အသေးစိုးနဲ့သိနိုင်တယ်လို့တောင်ဟောထားတယ်အဲ့လိုကြားလိုက်ရတော့လန့်မြန်လန့်သွားမလားမသိဘူးနော်လူတွေကအသေးစိုးဆိုတာရုပ်တရက်အစိမ့်သေးသေးတာတော့တိုက်မိခိုက်မိလို့သေးတာတော့ဟုတ်လားမွေးကိုက်လို့သေးတာတော့အဲ့လိုသုသောဝါသေးတာတွေကိုအသေးစိုးလို့ပြောနေတာဟုတ်လားအမှန်အသေးစိုးဆိုတာအဲ့ဒါကိုရည်ရွယ်တာမဟုတ်ဘူးနော်မကောင်းတဲ့စိတ်တွေနဲ့စင်စင်ရဲရဲအကုသိုလ်တွေနဲ့သေသွားတာကိုအသေးစိုးလို့ပြောတာဟုတ်လားကောင်းတဲ့စိတ်တွေနဲ့ကြီးကြီးလင်းလင်းချမ်းချမ်းသာသာသေမယ်ဆိုရင်တော့သူကသူတဲကုတ်လေးတည်းပဲသေသွားသွားပြုစုမလူမရှိပဲပဲသေသွားသွားတယောက်တည်းပဲသေသွားသွားသေရတော့တယောက်တည်းသေကြရမှာပါပေးရဟာတွေကထင်နေတာရှိတာဝိုင်းနေတယ်ဆိုတာဟုတ်လားအဲ့တော့မြတ်စွာဘုရား
ဒီအရခိတသုတ်တံမှာကိုယ်စိတ်ကိုကောင်းကောင်းမထားဘူးကောင်းကောင်းမစောင့်ရှောက်ဘူးဆိုလို့ရှိရင်ဒီလူဟာအသေးကောင်းနဲ့မသေးနိုင်ဘူးတဲ့အဖြောင့်ပြောရရင်ဘယ်လိုပြောလဲအသေးဆိုးနဲ့သေးရလိမ့်မယ်လို့ပြောတာပဲဟုတ်လားအဲ့ဒါဟောပုံလေးကိုဘုန်းဘွားသဘောကျလို့အဲ့ဒါကြောင်းတော်ရောက်လာတဲ့အနာတပင်သတိကိုမြတ်စွာဘုရားဟောတာစေတေဂဘတိအရခိတေကာယကမ္မံပိအရခိတံဟောတိဝစီကမ္မံပိအရခိတံဟောတိမနောကမ္မံပိအရခိတံဟောတိတခါကြီးတဲ့စိတ်ကိုယ်သာကောင်းကောင်းစောင့်ရှောက်မထားဘူးဆိုရင်တဲ့သူ့ရဲ့အတွေးကိုလည်းကောင်းကောင်းစောင့်ရှောက်ထားတယ်လို့မဆိုနိုင်ဘူးသူ့ရဲ့အပြောကိုလည်းကောင်းကောင်းစောင့်ရှောက်ထားတယ်လို့မဆိုနိုင်ဘူးကိုသူ့ရဲ့အလုပ်ကိုလည်းကောင်းကောင်းစောင့်ရှောက်ထားတယ်လို့မဆိုနိုင်ဘူးတဲ့ဒီမှာတော့ကာယကံကိုအရင်စဟောတယ်စိတ်ကိုကောင်းကောင်းစောင့်ရှောက်မထားဘူးဆိုရင်စိတ်ကိုကောင်းကောင်းစောင့်ရှောက်ထားတယ်ဆိုတော့အတ္တတမပတိတိကိုပြောနေတာနော်ဟုတ်လားစိတ်ကိုကောင်းကောင်းစောင့်ရှောက်မထားဘူးဆိုရင်သူ့ရဲ့ကာယကံဝစီကံမနောကံကံသုံးပါးလုံးကိုစောင့်ရှောက်ထားတယ်လို့မဆိုနိုင်ဘူးတဲ့ကံသုံးပါးစောင့်ရှောက်မထားဘူးဆိုလို့ရှိရင်လည်းဘာဖြစ်မလဲတတ္တအရခိတကာယကမ္မန္တတအရခိတဝစီကမ္မန္တတအရခိတမနောကမ္မန္တတနော်ကာယကမ္မံပိအဝတုတံဟောတိဝစီကမ္မံပိအဝတုတံဟောတိမနောကမ္မံပိအဝတုတံဟောတိဒီကံသုံးပါးစောင့်ရှောက်မထားဘူးဆိုရင်ကံသုံးပါးဟာလောဘဒေါသမောဟနော်ဆူဆွတ်မှုအရေတို့ဖြင့်ဆူဆွတ်လာလိမ့်မယ်တဲ့ဟုတ်လားနော်ຢາກດໍດາໂຕພຽງດີກັນດຍາດີຫາສຸສຸດລະໄລເມເດອဲ့ລຸສຸສຸດລະບີສືຍບາຜິດມາລົງເດນໍກາຍະກໍມັນບີປຸດິກັນຫໍດີວະຊີກໍມັນບີປຸດິກັນຫໍດີມະໂນກໍມັນບີປຸດິກັນຫໍດີສຸສຸດພັນຍາລະແດຄາມາປົກໄລເມຊ່ວຍໄລເມເດເຮົາເດອະສຸດແດອະຊີແດແນອະມຽນຫຍັງຈາຍບາຜິດຕໍ່ມາລະອັນຫາປົກຕໍ່ມານໍເຮົາລະອဲ့ລຸປົກຕໍ່ບີສືຍແນຕັດຕະປຸດິກາຍະກໍມັນຕັດຕະປຸດິວະຊີກໍມັນຕັດຕະປຸດິມະໂນກໍມັນຕັດຕະນະບັດດະກັນມະຣະນະຫໍດີນະບັດດິກາກາລະກິລິຍາပုတ်နေတဲ့ကာယကံဝစီကံမနောကံနေနဲ့နေနေတဲ့လူတယောက်ရဲ့သေခြင်းဟာကောင်းသောသေခြင်းမဟုတ်ဘူးတဲ့အဲ့ဒီလူရဲ့ကွယ်လွန်ခြင်းဟာကောင်းသောကွယ်လွန်ခြင်းမဟုတ်ဘူးတဲ့သို့သောသေခြင်းသို့သောကွယ်လွန်ခြင်းပေါ့အဲ့တော့ဒီဒေသနာလေးကိုတေချာလေးစဉ်းစားကြည့်နော်စိတ်ကိုကောင်းကောင်းမထားဘူးဆိုရင်ကံသုံးပါးကိုကောင်းကောင်းထားတယ်လို့မဆိုနိုင်ဘူးကံသုံးပါးကောင်းကောင်းမထားရင်အဲ့ဒီကံသုံးပါးဟာဆွတ်ဆွတ်မယ်ဆွတ်ဆွတ်ပါများရင်ပုတ်ဆွေးမယ်ပုတ်ဆွေးနေတဲ့ကံတရားတွေနဲ့ဘဝမှာနေနေတဲ့လူဟာဘယ်နည်းနဲ့မှအသေးမကောင်းနိုင်ဘူးကွယ်လွန်ခြင်းဟာအကောင်းမဖြစ်နိုင်ဘူးတဲ့ဟုတ်လားအဲ့တော့မြတ်စွာဘုရားပူရှင်းအောင်ဥမာလေးနဲ့ပြောတယ်ဥမာဘာပေးတော့ဆိုတော့ဒီအိမ်တလုံးကိုကောင်းကောင်းမိုးမထားဘူးဆိုလို့ရှိရင်ဟုတ်လားအဲ့ဒီအိမ်ရဲ့အထုတ်ခေါင်ကိုလည်းပဲစောင့်ရှောက်ထားတယ်လို့မဆိုနိုင်ဘူးအချင်းရင်တွေဒီအကာတွေအခင်းတွေတိုင်တွေဘယ်ဟာကိုမှကောင်းကောင်းစောင့်ရှောက်ထားတယ်လို့မဆိုနိုင်ဘူးဘာမှမဆိုသူကဒီအိမ်ကိုကောင်းကောင်းမှမိုးမထားတာ哦မိုးမထားဘူးဆိုမိုးရွာပြီဆိုတာနဲ့မိုးရွာပြီလေမိုးရွာရင်ဒီတက်သားတွေအကုန်လုံးရွှဲရှိုးစူပါများတဲ့အခါကျဘာဖြစ်လို့ဆွေးဆွေးပြီးတော့အိမ်ကြီးကဘာဖြစ်သွားမလဲပျို့လဲသွားမယ်ပေါ့မြတ်စွာဘုရားပေးတဲ့ဥမာမလောက်ကောင်းတော့ဟုတ်လားဒါကြောင့်ကိုယ်စိတ်ကိုကောင်းကောင်းမစောင့်ရှောက်ဘူးကိုယ်စိတ်ကိုကောင်းကောင်းမထားဘူးကိုယ်ကိုယ်ကိုကောင်းကောင်းမထားဘူးအတ္တသမပိဏိတိဆဆက်ပြက်လို့ရှိရင်နော်ခက်ချမ်းချမ်းစကလုံးနဲ့ပြောရင်ဘယ်လိုပြောမလဲအသေးစိုးနဲ့တရားနိုင်တယ်လို့ပြောခြင်းတယ်ဒါမြတ်စွာဘုရားဟောထားတဲ့အတိုင်းပဲနော်နဘဒကံမရဏဟောတိဟုတ်လားကိုယ်ကိုယ်ကိုမထိန်သိမ်းတဲ့လူစိတ်ကိုမထိန်သိမ်းတဲ့လူเนาะပေါက်လို့ပဲစားဖြစ်တယ်လို့နေသွားမယ်ဆိုလို့ရှိရင်ဘယ်နည်းနဲ့မှကောင်းတော့တည်ခြင်းမဖြစ်နိုင်ဘူးဟုတ်လားဥမာအိမ်ကိုကောင်းကောင်းမိုးမထားဘူးဆိုလို့ရှိရင်ဒီအိမ်ဟာခဏလေးပဲเนาะဆွေးပြီးတော့ပျက်စီးသွားမယ်ဒါပြောတာဟုတ်လားအဲ့တော့ဒါကတည်တဲ့ချိန်မှမှကောင်းကောင်းမမမတည်ရဘူးဆိုလို့ရှိရင်ကောင်းတဲ့စိတ်နဲ့ချမ်းချမ်းသာသာเนาะမတည်နိုင်ဘူးဆိုရင်ကောင်းတဲ့ဘဝကိုရောက်နိုင်မလားမရောက်နိုင်ဘူးเนาะတေချာစဉ်းစားကြည့်ဟုတ်လားဘဝတန်တရားမှာလည်းပဲဒုက္ခတွေအများကြီးရောက်နိုင်တယ်။အဲ့တော့ဒီနေရာမှာနော်ဏီကုံကလေးဟောအတ္တသမပဏိတိစာဆက်ပြက်ခက်လို့ကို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 စိတ်ကိုကောင်းအောင်မထိန်သိမ်းခဲ့လို့နော်တန်တရားလျှောက်လုံးဒုက္ခရောက်ပြီးတော့နော်ဆင်းရဲရတဲ့အကြောင်းအရာတစ်ခုပေါ့တန်ဝေကရစရာကောင်းလို့ဒါလေးကိုဘုံဘုံကပြောမလို့ရွေးချယ်လာ။အဲ့ဒါဘာလဲဆိုတော့မြတ်စွာဘုရားလက်ထက်ကအလွန်ထူးဆန်းတဲ့အကြောင်းအရာတစ်ခုပေါ့နော်ထူးဆန်းတယ်ဆိုတာအရင်ကြီးတော့မဟုတ်ပါဘူး။ဒါပေမဲ့လို့အဝေကရစရာကောင်းအံ့ဩစရာကောင်းထူဆန်းတဲ့ကိစ္စတခုပေါ့နော်အဲ့ဒါဘာလို့ဆိုတော့နော်လောတကတိတ်တာဆိုတဲ့ယဟန္တာမထေတပါဘုမြတ်စွာဘုရားရဲ့သာသနာမှာယဟန္တာဖြစ်ယဟန္တာလည်းဖြစ်သွားတယ်ပဋိနိဗ္ဗာန်လည်းဆန်းသွားပြီဒုက္ခတော့ငြိမ့်သွားပြီဒါပေမဲ့သူ့ဘဝဇက်ကြောင့်ကတံဝေကရစရာကောင်းတော့နော်ထိတ်လန့်စရာကောင်းတော့သူမွေးပြီဆိုတဲ့ကိုယ်ကစပြီးတော့ဒုက္ခတွေကိုတည်လာတဲ့လူပေါ့သူ့အတွက်တည်းမကဘူးသူ့ရဲ့ဒီအတ္တသမပဏိတိစပြက်ခဲ့ပုံမှာပြင်းထန်တဲ့အတွက်ကြောင့်နော်သူ့ရဲ့အကုသိုလ်ကသူ့ကိုယ်တွေနှိပ်စက်တာမဟုတ်သူ့နဲ့နီးစက်ရတွေကိုပါနှိပ်စက်တာအဲ့ဒါကိုလည်းပဲတွေးမိစေခြင်းနဲ့ပေါ့နော်အဲ့ဒါသူကတန်ဃာရွာကြီးတရားမှာသွားပြီးတော့လူဖြစ်တယ်အဲ့ဒါသူပရိသေတွေနေတဲ့ကိုကစအ
တိရွာအဆင်မပြေဘူးနော်စားတဲ့ရေးပြထားတာတော့မီးခုနှစ်ခါလောင်တယ်ဘယင်ကခုနှစ်ကြိမ်ဒဏ်ချတယ်အဲ့ဒီရွာဘောဟုတ်လားအဲ့ဒါနဲ့ဒိုးရွာကဒီလိုမျိုးဖြစ်ဘူးငါဖမ်းတာလည်းငါမရဘူးတဲ့အဲ့ဒါနဲ့လူယုံမာတယောက်တော့ရှိတယ်လူယုံမာမဲခွဲမယ်ဆိုသူတို့ရဲ့ delay ထုံးစံရပေါ့လေရွာနှစ်ပိုင်းခွဲလိုက်တယ်အဲ့ဒါသူပါတဲ့အပိုင်းကတစ်ခွက်ရောက်တယ်သူမပါတဲ့အပိုင်းကပုံမှန်တိုင်းအဆင်ပြေသွားအဲ့တော့အဆင်မပြေတဲ့အဲ့ဒီအပိုင်းကလည်းထက်ခွဲတယ်သူကအင်ဂျီ1800ဒီခွဲအဲ့900နဲ့အခု250ဒီခွဲသူ့ပါတဲ့ဘိုင်းကတစ်ခွရောက်အဲ့ဒါခွဲရင်းနဲ့တော့သူတို့တိမ်မဲကြံနေတယ်အဲ့ဒါနဲ့သူ့အမေမွေးတောင်မမွေးသေးဘူးနော်ကိုဝင်စေကြီးအဲ့ဒါသူ့အိမ်အမျိုးတွေကဒီကလေးကိုဝင်ရတဲ့ဆာဒီလိုဖြစ်တယ်နေမှာအိမ်မနေနဲ့ဆိုနှင်းထုတ်တယ်တမအေးကထွက်သွားတယ်သူ့ယဉ်ကျေးမှုနဲ့သူနော်ဒီဥစ္စာကမဖြစ်နိုင်ဘူးလို့မပြောနဲ့ဟုတ်လားအဲ့ဒါဒီစင်းစင်းရဲ့ဒီကလေးလေးကိုမွေးရတယ်မအေးကဒီကလေးမွေးပြီတဲ့သာသူလည်းပဲစုပ်ပြတ်တတ်နေဆင်းရဲနေတာပဲသိတယ်ဒီကလေးကြောင့်သူဆင်းရဲနေတာလို့သိတယ်အဲ့ဒါနဲ့ကလေးသားဆိုတော့ तू ကမပြစ်နိုင်ဘူးလေဟုတ်လားဒါပေမဲ့လို့ तू ကနောက်ဆုံးတော့လေဒဏ်မခံနိုင်တဲ့အခါကျတော့မတ်တက်ပြေးလေးအရွယ်မှာအဲ့ဒါခွက်ကလေးတစ်လုံးပေးပြီးတော့ဟိုအင်းကတနာတဲ့သွားတောင်းချင်ဆိုတောင်းခိုင်း तू လည်းသွားပြီဆိုတော့မအေးရအဲ့ဒါမျက်စအစဖြောက်ပြီးတော့ထွက်သွားတာအဲ့ဒီအချိန်ကစပြီးတော့ဒီကလေးက तू ဝမ်းသူကြောင်းရတယ်နေစရာအိမ်မရှိဘူးဝိစရာအဝယ်စားဒီတထဲပဲရှိတယ်ဟုတ်လားအဲ့ဆဘေမူရလည်းဘုတ်တိုက်အဲသူများအိမ်ဟာနော်ထမင်းလုံးပေါက်ဟင်းလုံးပေါက်နော်မိဖို့ရောင်ကဆေးပြစ်လိုက်လို့ဟုတ်လားအဲ့ဒီလောဟာမျိုးလေးတွေကိုပဲကောက်ပြီးတော့စားရင်းနဲ့တကယ်ကိုပဲကြံကြံထန်ထန်ဆူဆူဝါဝါဘဝမှာကျင်လဲရတယ်။ဟောစားထဲမှာရေးပြထားတာလေးကတံဝေရတံဝေကရစရာကောင်းတယ်။ဒီလောက်ဆင်းရဲပေမဲ့လို့တဲ့သူ့ရဲ့အတွင်းတန်တံမှာအရတမညာအရတဖူညာကိုရစီတက်တဲ့အကြောင်းတတိဟာအိုးထဲမှာထွန်းထားတဲ့မီးလိုရှိနေတယ်တဲ့ဒီမှာကကြည့်ရင်တော့စုပ်ပြတ်တတ်နေတာပဲဟုတ်လားဒါပေမဲ့အတွင်းထဲမှာဒုက္ခငြိမ်းမှာ तू ကဒီဘဝဒါပေမဲ့ तू ကကိုပြုတ်ခဲ့တဲ့ကံတရားတွေကိုမထိမ့်သိမ့်ခဲ့တာတွေကောင်းခဲ့တာလည်းရှိတယ်ဆိုးခဲ့တာလည်းရှိတယ်ဒါမကောင်းတဲ့ရှုတော့ကနေဘုံဘဝကြည့်ပြီးတော့ပြောနေတာဟုတ်လားမကောင်းခဲ့တာဘလောက်ဒီအစွမ်းတတိကြီးကြီးမားမား तू ကိုနော်ဖြစ်စေပြီးတော့ဒုက္ခပေးနေတယ်လေ तू တွေမကဘဲနဲ့ तू နဲ့နှီးဆက်ရတွေပါဒုက္ခပေးနေတယ်လေဆိုတော့ပြောတာအဲ့ဒါနဲ့တော်တော်လေးအရွယ်ရောက်လာတယ်ခုနှစ်နှစ်ရှင်းတဲ့သားလေးလောက်ပေါ့နော်တကယ်ကိုမှကြောက်စရာလေးပေါ့နော်မိမမရှိဘူးလေညီကောင်မောင်တော့မရှိဘူးလေဒီလိုလေးပဲဖြစ်တယ်လို့နေရတယ်အမြင်ကြည့်လိုက်ပေါ့စိတ်ကူးတယ်မှာဟုတ်လားအဲ့ဒါရှင်သာရိပုတ္တရာတွေ့တော့အလွန်တနာရတယ်အရှင်မြတ်ကြီးကအဲ့တော့သူ့ကိုတနာတော့မင်းကိုရင်လေးဝတ်ပါလားတပည့်တော်ဘဇွားဝတ်ပေးမှာတော့ဒီလောက်ဆင်းရဲနေတာငါဝတ်ပေးမယ်ဆိုတော့လိုက်သွားအကြောင်းဖွေရတော့ကိုယ်တိုင်ရေချိုးပေးကြီးတွန်းပေးအကုန်လုံးတသက်ရဖြစ်အောင်လုပ်ပြီးတော့ကိုရင်လေးဝတ်ပေးတယ်အဲ့ဒီချိန်မှာသူနော်စောစောကနေဆိုင်တော့ချမ်းသာတယ်အဲ့အရွယ်ရောက်တဲ့အခါကျတော့အသက်20ပြည့်တော့ယဟန်ခံကိုရင်ယဟန်ဖြစ်တယ်ဟုတ်လားအံ့ဩစရာကောင်းတာအဲ့ဒီဘုရားမှာသူကတခါမှဝါအောင်တက်နဲ့မှမစားရဘူးတဲ့နော်တခါမှဝါအောင်မစားရဘူးအော်အတ္တိတအလှကြီးတွေလှကြတာရှိတယ်ဟုတ်လားဝိတာခါတော့အနာတပိန်တို့အိမ်သွားကြိုက်တဲ့လောက်နော်ဒီတစ်စပိတ်ကို၃လေးပါးစားလို့ရဘာလို့သူဝါအောင်မစားရတာတော့အံ့ဩစရာအဲ့ဒါ तू ကစီရင်စီရင်အတန်းလေးလိုက်တိုင်းဆုံးခံပြီးဆွေးရပါစို့ဟုတ်လားအဲသူ့သပိတ်ကလေးလောင်းမဲ့လူကကြည်လိုက်တယ်ဟာဆွန့်နေဟင်းနေပြည်နေတယ်လို့ထင်းနေတယ်တဲ့အဲ့ဒါနဲ့တစ်ခွက်ပဲထည့်တယ်ဒါပဲတကယ်တမ်းသူတွေမှာဆွန့်ရှိတာမဟုတ်ဘူးဒါသူ့ရဲ့ကံကဟိုလူကိုလှည့်စားနေတာပေါ့နော်ဒါပေမဲ့စမ်းကြဲတာကိုဘုံဘုံကအံ့ဩတယ်ထူးဆန်းတယ်ဆိုတော့အဲ့ဒါကိုပြောတာပါဟုတ်လားတခါတလေဆိုလို့ရှိရင်ဒီမှာလောင်းစရာခွက်ထဲမှာရှိတယ်ဒါပေမဲ့သူ့ကိုလောင်းမကြည့်လို့ရှင်ခွက်ထဲမှာမရှိတော့တဲ့လိုမျိုးဖြစ်နေတယ်။ဘလို့အကြောင်းကြောင့်ပဲဖြစ်ဖြစ်အကြောင်းတစ်မျိုးမျိုးနဲ့ तू ကတော့ဝါအောင်မစားရတာတော့အသေးချပဲ။အဲ့ဒါနောက်ဆုံး तू ရဟန္တာဖြစ်တယ်။ရဟန္တာဖြစ်တော့လည်းပဲဝါအောင်စားရလို့ဆိုမစားရဘူး။ရဟန္တာဖြစ်သွားစီတဲ့ဒီဉာဏ်ကြီးရတောင်မှသူ့ရဲ့တစ်ချိန်တုန်းကမှားယွင်းခဲ့တဲ့အမှားတစ်ခုကိုမချေဖြတ်နိုင်ဘူးနော်။အဲ့ဒီအရှင်ကိုမတွန်းလှန်နိုင်ဘူး။ဒါကိုမြင်စေချင်တာပါ။ဟုတ်လားအဲ့တော့နောက်ဆုံးကြတော့သူပြိဋိနိဗ္ဗာန်စံတော့မေရှင်သာရိပုတ္တရာတိတယ်သူအသက်လည်းမရှိပါဘူးရှင်သာရိပုတ္တရာအရင်ပြိဋိနိဗ္ဗာန်စံတယ်ရှင်သာရိပုတ္တရာ9နှစ်သားလောက်တည်းသာသူအကြောင်းကိုခေါ်လာတာသူအရင်ပြိဋိနိဗ္ဗာန်စံတယ်ဆိုတော့သူအသက်မရှိလို့ပေါ့ဟုတ်လားအဲ့ဒါနဲ့သူကစဉ်းစားတယ်အရှင်မြတ်ကြီးကအင်းဒီလောကတိတ်တာကိုနော်ပြိဋိနိဗ္ဗာန်စံကနေတော့ငါထမင်းလေးထွန်းလေးတက်တတ်တော့ဝါအောင်စားစေခြင်းတယ်အဲ့ဒါနဲ့ပြိဋိနေမှာလဲစံတော့မှာဒီနေ့အဲ့ဆုံးကံခေါ်သွားတယ်။သူပါလာတာလက်ဥတော်မချီဘူးတဲ့ကဲမြို့ထဲကလူတွေကဟုတ်လား။အဲ့ဒါနဲ့မဖြစ်ပါဘူး။ကဲမင်းအဲ့လိုဆိုရင်မြို့ပြင်ဘက်ကဇရက်ကနေထိုင်ဆောင်နေ
ငါပို့လိုက်မယ်ပေါ့အဲ့ဒီကနေထိုင်ဆောင်အဲ့ဒါရှင်သာရိပုတ္တသူရည်ဝင်ပြီးတော့ဆွန့်ခံတော့မှရတယ်အဲ့ရတဲ့အခါကျသူ့ရဲ့ဒီတကားအိမ်ရနေပြီးတော့ဆွန့်နေဟင်းနေအကောင်းစားပေါ့နော်ရှင်သာရိပုတ္တကတပိတ်နဲ့သူ့ဖုံးပေးပြီးတော့အဲ့ဒါကိုထည့်ပြီးတော့ဇေယျပေါ်မှာကိုတော်တပါးတရင်သုံးနေတာရှိအေးအဲ့ဒါမင်းတို့သွားပြီးတော့ကတ်ချီလို့အတိအကျပြောလိုက်တယ်အဲ့သွားအဲ့လူနှစ်ယောက်ကလည်းသွားအဲ့တပိတ်ကြီးနဲ့သွားကြဆွန့်သွားကတ်မယ်ဇေယျပေါ်ကျတော့ရှာတယ်မြင်ဘူးတဲ့တွေ့ဘူးတဲ့ဟိုမှာတော့ငုတ်တုတ်ထိုင်နေတယ်မြင်ဘူးတော့ကဲအံ့ဩစရာအဲ့ဒါကိုထူးဆန်းတယ်လို့ဘုံဘုံကပြောတာဟုတ်လားအဲ့ဒါနဲ့ကရင်အရှင်မြတ်မှာမရှိတဲ့ခါကျတော့ဒီလောက်ကောင်းတဲ့ဟင်းတွေတမင်တွေတို့စားရဆိုဆိုသူတို့နှစ်ယောက်စားပြီးတော့စပိတ်ရှေးပြီးတော့အရှင်မြတ်စီယူလာမင်းတို့တွေ့ခဲ့လားဆိုတော့မတွေ့ခဲ့ဘူးဟာအဲ့ဒါနဲ့အရှင်မြတ်ကကြောင်းပြန်သွားတဲ့ခါကျတော့ဒေါသကတိတ်တာလည်းကြောင်းရောက်နေပြီငါရှင်ဆွန်ဖုံးပေးရလားဆိုမပေးရဘူးဗျာအလွန်တန်ဝေကဖြစ်တယ်တဲ့ရှင်သာတိပုတ္တရာအဲ့ဒါနဲ့နေကိုကြည့်လိုက်တဲ့ခါကျတော့အချင်းရမရှိတော့ဘူးမွန်းလွဲ့သွားအပရိနိဗ္ဗာန်စံဃာနီလေးဆွမ်းအဝကျွေးမယ်ဆိုကမှလုံးလုံးငတ်ရတဲ့အဖြစ်ရောက်သွားတယ်။ကဲစဉ်းစားကြည့်နော်။ငတ်ဖို့ကံပါလာပြီဆိုရင်တော့ငတ်ပဲ။ဟုတ်လား။ဒါကြောင့်မလို့နော်။လူမုံးမှမကြောက်နဲ့။ကံမုံးမှကြောက်ဆိုတယ်အဲ့ဒါကိုပြောတာ။အဲ့ဒီကံကလည်းသူများလုပ်ခဲ့တာမဟုတ်ဘူးကိုလုပ်ခဲ့တာပဲလေ။ဟုတ်လား။ဒါကြောင့်မို့မှားမှာကိုကြောက်ဘူးနော်။မဟာဗောဓိမင်းစရိုးကြီးရဲ့စကားယူပြောရင်တော့မှားမှာကိုတဲ့မှားမှန်းမသိမှာကိုကြောက်ဘူး။ဟော။သူကတော့အဲ့လိုလေးအဆက်ဆက်ပြောတယ်နော်။ထပါတော့အဲ့ဒါနဲ့အရှင်မြတ်ကြီးကဘာလုပ်တုံဆိုတော့စတုမတူပတ်ပြီးတော့လှုပ်ခတ်တယ်ကောသလမင်းကြီးစီကောသလမင်းကြီးကလည်းနေလွဲမှရောက်လာဆိုတော့စတုမတူတွေထည့်ပြီးတော့လှုပ်လိုက်တယ်အဲ့ဒါနဲ့ကြောက်မြန်မြန်ပြန်လာပြီးတော့သူ့ကိုစတုမတူကျွေးတယ်မစားရဲဘူးသူ့ရှိမှာအဲ့ဒါနဲ့စာတပိတ်ကိုကင်ထားတယ်ဖုံးပေးပါမဖုံးပေးရဘူးဆိုတော့ငါလှုပ်လိုက်လို့ရှိရင်အခက်မသိလို့ဒီစတုမတူတွေမြန်ပျောက်သွားမှာဆိုဘယ်နဲ့လှုပ်မလို့မလှုပ်ဘူးအဲ့ဒီမှာရှင်သာရိပုတ္တရာရဲ့လက်ထက်ကင်ထားတဲ့တပိတ်ထဲရနေပြီးတော့သူယူပြီးတော့ဖုံးပေးအဲ့ဒီတက်နဲ့ပဲသူဝအောင်စားရတယ်အဲ့ဒီနေ့မှာပဲပြိဋိဘန်ဆန်ဘယ်နဲ့ကြောင့်ဒီလောက်ဆိုးွားတဲ့เนาะအခြေအနေတွေကိုသူတွေ့ကြုံရတယ်ရင်ဆိုင်ရတယ်เนาะဒါသူပြုတ်ခဲ့တဲ့ကံတရားလေးကလူတိုင်းကြားဘူးပါလေเนาะကတ္တပမြတ်စွာဘုရားလက်ထက်ကသူအရန်တစ်ပါးเนาะတကားတရားကလည်းအလွန်ကြီးညိုတယ်သူ့ရွာမှာကိုးကွယ်ထားတယ်အဲ့ဒီရွာရဲ့မျက်နှာဖုံးပေါ့တထေးဆိုကြပါစို့ရတူတူကြောင်းတိုင်ဘုံကြီးအစင်းပြေးနေတယ်အဲ့ဒါတနေ့တော့အဲ့ဒီရွာကိုရဟန္တာတစ်ပါးကြွလာတယ်ရဟန္တာဆိုတော့အိမ်တွေကအလွန်ရမယ်ပေါ့အဲ့တော့အဲ့ဒီတကြွေကလည်းအလွန်ကြီးညိုတယ်ကြီးညိုတာနဲ့အိမ်ပင့်ပြီးတော့ဆွန့်ကတ်ဟုတ်လားဆွန့်ဖုံးပေးပြီဆိုရှင်ဘုရားဒီရွာကိုကိုယ်ွယ်ထားတဲ့ဘုံကြီးတစ်ပါးရှိပါလေဘုရားကြောင်းရှိပါလေဘုရားအဲ့ဒီကြောင်းကြွပြီးတော့အဲ့ဒီကြောင်းမှာသတင်းသုံးပါအောင်ဖေးကပြင့်သွားရောနောက်ဟိုရောက်တဲ့အခါကျတော့တွေ့ကြတွေ့တဲ့အခါကျတော့နော်ကြောင်းနေပါလေဟိုနေရာထိုင်ခင်းပေးတာပေါ့ပြီးတော့အဲ့ဒီရဟန္တာရှင်မြတ်ကလည်းနေရာပေးတယ်မှာနေအဲ့ဒါနဲ့သူ့စိတ်ကဘာမှမဖြစ်သေးဘူးညနေခင်းရောက်တဲ့အခါကျတော့တကာကတော့လူစရာတွေတန်းစရာတွေနဲ့စီမီးနဲ့ပန့်လက်ဆွဲပြီးတော့သူ့ရဲ့အတိုင်းဝိုင်းနဲ့လာကြလာပြီးတော့အဲ့ဒီအာဂန္ဓုရဟန္တာမထေရမြတ်ကိုကြည်ညိုတော့တရားနာကြတာပေါ့အဲ့တော့တရားဟောတရားစကားလေးပြောအဲ့ဒါလိုမျိုးယုံယုံလေးဖြစ်နေတဲ့အခါကျတော့ဒီအကြောင်းတိုင်ဘုန်းကြီးကမနေတတ်တော့ဟောပုထုသင်တဘာဝဒါလည်းပဲနော်စဉ်းစားတယ်အလွန်ကောင်းတဲ့ကိစ္စဟုတ်လားအဲ့ဒါနဲ့သူဘလို့စဉ်းစားတော့ဆိုတော့ငါတကားတော့ပျက်စီးသွားပြီအတ္တသမပတိတိစာစဆက်ကစပြက်ပြီသိလားကိုယ်စိတ်ကိုကောင်းကောင်းမထားနိုင်တော့ဘူးစိတ်တွေပူးကုန်ပြီလောင်းကုန်ပြီဟုတ်လားဘယ်နည်းနဲ့ပူးလောင်းကုန်တာတော့ငါတကားတော့သူ့ကြည်ညိုရင်ငါ့ကိုရှိတယ်လို့တော့တွတ်တော့မှမဟုတ်တော့ဘူးကိုဆုံးရှုံးသွားမှာကိုတွေးတယ်သူ့ကိုမရစေချင်တာတွေးတယ်အိတ်တာရောမစ္စရိယာရောရှုပ်ထွေးခတ်နေမှာနော်လောဘတွေဒေါသတွေအခြေခံတော့လောဘပေါ့ဟုတ်လားအဲ့ဒီလောဘကဘာကိုဆက်ပြီးတော့ဖြစ်စီမတုံးဒေါသပေါ့နော်ပူလောင်းလာတဲ့စိတ်ကပူလာတဲ့အခါကျတော့ဟိုတကားတွေအကုန်လုံးပြန်သွားကြပြီပြန်သွားပြီဆိုတော့ဒီနောက်ရောက်လာတဲ့ရဟန္တာမထေရငယ်ပုံရတယ်တောင်းတဲ့ဘုန်းကြီးကကြီးပုံရတယ်အဲ့ဒါနဲ့ကြီးတဲ့လူတွေကိုဝတ်ပြုဖို့ဆိုတော့သူကလက်ဦးလေးချီးပြီးတော့လာတယ်လှဲ့ကိုမကြည့်နိုင်တော့ဘူးစကားလည်းတစ်ခွန်းမှမပြောနိုင်တော့ဘူးဟောနော်ကိုယ်စိတ်ကိုကောင်းကောင်းမထားနိုင်တဲ့အခါကျတော့လူရဲ့အမှုအရာကာယကံဝစီကံတွေပါဘာဖြစ်ကုန်ပြီတော့အကုန်လုံးပျက်စီးကုန်ပြီပေါ့နော်စကားကိုမပြောနိုင်တော့ဘူးဟန်ကိုမဆောင်နိုင်တော့ဘူးဟုတ်လားအဲ့ဒီအမှုအရာကိုလည်းမြင်တော့ဒီရဟန္တာမထေရကသိပြီလေဩငါ့ကိုမနှိမ့်မြို့ဘူးအံ့ဩစရာကောင်းလိုက်တာပေါ့နော်ငါဒီလိုဟာတွေကိုမဆွဲလန်းတော့ဘူးဆိုတာကို तू မသိရှာဘူးအဲ့ဒါနဲ့အဲ့ဒီတညတော့ရဟန္တာမထေရကအဲ့ဒီမှာပဲသတင်းသုံးတယ်အိတ်ဟုတ်လားသတင်းသုံးတယ်မနဲ့လင်းရင်တော့ तू သွားတော့မှာဒီနေရာကိုမနေဘူးသူ့ဒုက္ခမပေးဘူးဒါပေမဲ့ဟိုကသူ့တွေ့ကိန်းနဲ့သူတော့သူဒုက္ခရောက်နေတာဟုတ်လား
အဲ့ဒီစိတ်ပျက်စီးနေတာဘယ်ထိလာတော့ဆိုတော့ကာယကံဝစီကံပျက်စီးမှုထိလာဟုတ်လားအဲ့ဒါမနဲ့လင်းတော့မလင်းငယ်အစိုးရထနေတိုင်းတခါရင်ကိုသွားပြီးဆုံးဖုံးပေးနေကြဟိုအစိုးရထတော့သူဘာလုပ်တုံဆိုတော့အဲ့ဒီအာဂနုမထေရန္တာမထေအိတ်တဲ့ကြောင်းတကားကိုလက်သေးလေးနဲ့ချစ်တယ်တဲ့လက်သေးလေးနဲ့ချစ်တယ်ဟုတ်လားအတန်မထွက်အောင်လက်သေးလေးနဲ့ချစ်တယ်ပြီးအဲ့ဒီနားမှာရှိတဲ့ခေါင်းလောင်းကိုလည်းလက်သေးလေးနဲ့ချစ်တယ်တဲ့ဘာလို့လက်သေးနဲ့ချစ်တာတုံဆိုဟိုရောက်နေသူကပြောဖို့လို့ဒီလိုလုပ်တယ်ဆိုတော့တညာလုံးသူအိတ်ပြောဟာမတူဟုတ်လားတညာလုံးအိတ်ကိုရဟာမတူနော်အဲ့ဒါနဲ့တကားသေးတွေ့တော့ရှင်ဘုရားတပည့်တော်ရဲ့အာဂနုမထေရောမပင့်ခဲ့ဘူးလားနှစ်ပါးအတူတူကြွာလာပြီးရောဆိုတော့တကားမင်းရတာအထင်ကြီးနေတာမင်းဖုန်းကြီးကမနေ့ကမင်းကြွေးလိုက်တာတွေစားပြီးတော့နော်တော်တော်ကိုအိတ်ကောင်းနေပုံရတယ်ငါတကားပေါက်လို့တတိုင်းတိုင်းခောက်တာလည်းမနိုးဘယ်တတိုင်းတိုင်းမခောက်ဘူးလက်သေးနဲ့ချက်တာဟုတ်လားငါခေါင်းလောင်းကိုထိုးတာလည်းသူမနိုးအဲဗမာစကပုံဘာတွင်းနေတော့တက်ကြဲချောင်းနဲ့ခေါင်းလောင်းထိုးတယ်ဟုတ်လားတက်ကြဲချောင်းနဲ့ခေါင်းလောင်းထိုးလို့မြည်မလားမြည်ဘူးဒါတက်ကြဲချောင်းနဲ့ထိုးတာတော့မဟုတ်စားရရတော့ပါတော့လက်သေးလေးနဲ့ချစ်တယ်တဲ့ဟုတ်လားအဲ့ဒါနဲ့သူ့စိတ်ထဲကလို့တော့တကားလည်းတိတယ်အင်းဘုန်းကြီးအမှုရဒါမျိုးကအမှုရကြည့်လိုက်ရင်ကိုတိတော့တာပဲလေလေသံကိုကြည့်လိုက်ရင်လည်းတိတယ်ဒါကြောင့်မနာလိုတဲ့စိတ်ဝန်တိုတဲ့စိတ်တွေကနော်တကယ်တမ်းကအရန်ထိန်းဖို့ကောင်းတယ်ဟုတ်လားရှက်စရာကြီးပေါ့နော်ရှက်စရာဆိုရင်လေပုထုဇဉ်ဆိုတော့မပေနိုင်သေးတော့အဲ့ဒါကရှိရှိနေတယ်ဟုတ်လားအဲ့တော့ကိုယ်ကသတိထားဖို့ရပါလေ။ဒါအလွန်လူသိတဲ့ကိစ္စဆိုတာတော့သတိထား။ဟုတ်လား။ဝန်တိုးနေပြီဟေ့မနာလိုဖြစ်နေပြီဟေ့ဆိုလို့ရှိရင်မျက်နာကွာစားကြက်သေးမင်္ဂလာရှိတော့တာမဟုတ်တော့ဘူး။ဟုတ်လား။စဉ်းစားနော်။အဲ့ဒါနဲ့နောက်တကားကို तू ကငါခေါင်းလောင်းတွေထိုးတယ်။ကြောင်းတကားလည်းခောက်တယ်။မင်းတကားမင်းဘုန်းကြီးနှိုးလို့ကိုမရအောင်။အဲ့လိုပြောတဲ့အခါကျတော့တကားသဘောပေါက်တယ်ကဲအရှင်ဘုရားအဲ့လိုဆိုရင်မနေ့က तू ခီးပန်းလာလို့နေမှာပါဗျာ။ဒါကြောင့်မို့လို့အရှင်ဘုရားပြန်လို့ရှိရင်ဒီဆွန်းလေးဟင်းလေးတော့ယူသွားပါဦးဟောအဲ့ဒီကျမဒုက္ခရောက်ပြီနော်သူအလွန်မုန်းတဲ့သူမနေသေးခြင်းနဲ့ဘုန်းကြီးအတွက်စားဖို့သူယူသွားအောင်မေဟုတ်လားဟောတပိတ်ကိုကောင်းကောင်းဆေးပြီးတော့တကယ့်ကိုကောင်းပေးဆိုတာတွေသူကတ်တဲ့အတိုင်းပါပဲဟုတ်လားအဲ့ဒီတော့ထည့်ပြီးတော့သူလမ်းလျှောက်ရင်တပိတ်ကြီးထမ်းလာတပိတ်ကြီးပွေလာပြီးတော့စဉ်းစားလေတဲ့ဒီလောက်ကောင်းတဲ့ဆွန်းဟင်းဝါသာစားရင်တော့ဒီဘုန်းကြီးကတော့ဒီကိုတော်ကတော့ခြေအောင်နဲ့ကန်ထုတ်လို့တောင်သွားတော့မှမဟုတ်တော့ဘူးအဲ့တော့ငါဒီဆွန်းဟင်းကိုငါကြွေးလို့မဖြစ်ဘူးပေါ့ဟောစိတ်တရားပြက်ပုံကနေပြီးတော့เนาะအကုန်လုံးကာယကံဝစီကံတွေအကုန်ပြက်ကုန်တာဟုတ်လားအဲ့ဒါနဲ့ရေထဲချလို့ရှင်ထောပတ်တွေနဲ့ချက်တာဆိုတော့ထောပတ်စီတွေကအပေါ်ကြီးပေါ်ဝေ့တက်နေငါလှုပ်တဲ့အလုပ်သူများမြင်ရှက်စရာကောင်းတယ်အလိုတော်လဲသူကရှက်သေးတယ်ဟုတ်လားနော်ပြစ်ကျဲလိုက်မယ်ဆိုလို့ရှင်လဲကြီးကန်းတွေပါတယ်လာထိုးမယ်ဆိုရင်လဲတိမှာအဲ့ဒါ तू ဘယ်လိုလုပ်ရမလဲစဉ်းစားတဲ့အခါကျတော့ကောက်ရိုးကြောက်တွေမီးပုံရှို့တယ်လေတော်ထဲမှာအဲ့လိုတွေအမိုက်တွေမီးရှို့ထားတာမီးကိုတူထားနေတာသူတွေ့တွေ့တဲ့ခါကျတော့အဆင်ပြေပြီဆိုတော့အဲ့ဒီမီးပုံနဲ့မီးကြီးခဲတွေဟုတ်လားအဲ့ဒါတွေကိုထောပတ်ထမင်းတွေအကုန်လုံးတုံးပြီးတော့အပေါ်ကဥမဲခဲတွေနဲ့အကုန်လုံးပြန်ဖုံးထားမီးလောင်သွားမှာပေါ့အဲ့လက်ဆပ်ပြက်ပေါ့နော်အဲ့လိုလှုပ်ပြီးတော့သူကျင်းက်ဟုတ်လားအဲ့ဒါနဲ့ကြောင်းရောက်တဲ့အခါကျတော့တကားကိုခောက်တယ်တကားကအတွင်းထဲကပိတ်ထားတယ်ဒါမှမဟုတ်အတွင်းထဲမှာမရှိတော့ဘူးရန်နာမထေရဇံနဲ့ပြန်သွားတယ်သူ့ကိုတိပါစေဆိုတဲ့သဘောပေါ့နော်သူဒါကိုမမိုးတဲ့သဘောမရှိဘူးအဲ့ဒီကြတော့မှသူနောင်တာအကြီးကျယ်ရတယ်အော်ဒါငါစိတ်ကိုတိလို့ဒီလိုထွက်သွားတာဟုတ်လားအစားမတိတဲ့ပုံကိုတယောက်တော့မဟုတ်ဘူးသူကအနိစ္စဒုက္ခအနတ္တကိုတော့လည်းအများကြီးရှုတယ်လို့ဆိုတယ်အဲ့ဒါစာဖန်ရင်းနဲ့ဘုံဘုံကလည်းစဉ်းစားတယ်အော်ဒီလိုတွေရှုနေတော့လည်းပဲတော့မပေရသေးတဲ့အခါကျတော့ကိလေသာကတရောင်းတနေရနေပေါ့ထကြွနေတတ်ပါလားဆိုတာလေးပေါ့နော်စဉ်းစားရကောင်းတယ်ဟုတ်လားအဲ့ဒါနဲ့သူပါစဉ်းစားအောင်ဆိုဩငါဝမ်းရည်ကိုအကြောင်းပြုပြီးတော့ငါမလုတ်တင်တာလှုပ်လိုက်ပြီဟောဒီစကားလေးကိုဖုံးဖုံးကအလွန်သဘောကျတယ်သဘောကျတယ်ဆိုတာစဉ်းစားရကောင်းဘာရည်ဝမ်းရည်တဲ့ဒီတဝမ်းလေးအတွက်ဟုတ်လားဒီလိုမလုတ်လည်းပဲတစ်ချိန်ချင်းစားတော့စားရမှာပါပဲဟုတ်လားဒါပေမဲ့လူတွေကဒီဝမ်းရည်လေးကိုဟုတ်လားအကြောင်းပြုပြီးတော့မဟုတ်တာတွေလှုပ်ကြတာမရှိဘူးလားရှိတယ်အဒီဝမ်းရည်လေးကြောင့်ငါမဟုတ်တာလုံမိပြီဆိုတော့နောင်တရစိတ်ကဘလို့မှမချမ်းသာတော့ယောဂဖြစ်တယ်ဒါပဲသူတွေးနေမယ်ဘယ်ကြွတော့မှလည်းမသိသူလှုပ်ရကြီးကလည်းခွန့်လွတ်နိုင်စရာမရှိဘူးတာမှန်ကြည့်မယ်ဆိုလို့ရှိရင်လေဟုတ်လားလိန်လေတာတွေရောကောက်ကျစ်တာတွေရောအကုန်လုံးရှုပ်ထွေးကုန်တာဟုတ်လားအင်းအဲ့ဒီစိတ်နဲ့ပဲသူကအသက်မရှိဘူးမြန်မြန်ပြန်တော့မှုသွားတယ်ငရဲရောက်တယ်တဲ့အဲ့ဒီစိတ်နဲ့ပေလို့ပေါ့ဟုတ်လားအတ္တသမပတိတိစပြက်ပုံလေးကိုပြောပြတာနော်အင်းအဲ့ဒါဘယ်အထိသွားတော့အသေးစိုးနဲ့တေရယုံနဲ့မကဘဝစိုးတွေရပြီတော့နော်ဘဝပေါင်းများစွာဒုက္ခဘယ်တော့မှသူဝအောင်သိစားရတယ်လို့မရှိဘူးဒါသူကျူးလွန်စောကားတာလေတာမန်ပုဂ္ဂိုလ်မဟုတ်တာလည်းပဲပါမယ်ပေါ့နော်ဟုတ်လား
အဲ့ဒါမလို့မြတ်စွာဘုရားလက်ထက်မှာယဟန္တာတော့ဖြစ်တယ်နော်ဒုက္ခတွေတော့ငြိမ်းသွားပြီဒါမှမငြိမ်းခင်မှာဘယ်လိုတွေဖြစ်နေတော့ဆင်းရဲဒုက္ခတွေကိုအများကြီးခံရတယ်ပေါ့နော်ဒါဘုံကဘာပြောတာတော့နော်စိတ်ကိုကောင်းအောင်မထားဘူးဆိုရင်စိတ်ထားတွေဆိုးမယ်ဆိုလို့ရှိရင်နော်အသေးဆိုးနဲ့တရားယုံမဲ့မကဘဲနဲ့ဘဝတန်တရားမှာနော်ဒုက္ခဇိုးတွေနဲ့လည်းပဲရင်ဆိုင်ရတတ်သေးတယ်ဆိုတာလေးကိုပြောပြတာဟုတ်လားအဲ့ကြောင့်မလို့အကောင်းတွေနဲ့ပြည့်စုံအောင်အတ္တသမပဏိတိဆက်ကိုမပြည့်စည်အောင်ဖုံဖုံတို့ဘာလို့မှမတော့ကြိုးစားရမယ်ပေါ့နော်ကိုယ်စိတ်ကလေးကိုကောင်းကောင်းထားမယ်ဒါလေးကိုစုပ်ကင်ထားရမယ်ဘာပဲဖြစ်နေနေငါစိတ်ကလေးကတော့ကောင်းစေရမယ်စိတ်ယုံမာလေးတော့မဝင်စေရဘူးဆိုတာမျိုးပေါ့နော်အဲအဲ့တော့ဖုံဖုံပြောတာတဏှာကြီးတောင်းကြောသွားပြီနော်အတ္တသမပဏိတိကအရေးပါတယ်ကောင်းကောင်းပြောမယ်ဆိုတော့နော်အချိန်ကတော့ပိုများသွားတာအမှန်ပဲဟုတ်လားဒါပဲနှမျိုးပြောလိုက်တော့အကျံမြင်၃မျိုးနော်အတ္တသမပဏိတိဆိုတာဘာလဲဟုတ်လားအတ္တသမပဏိတိဖြစ်အောင်ကိုယ်စိတ်ကိုဘယ်လိုထားမလဲနော်အတ္တသမပဏိတိရှိဖို့အရေးကြီးပုံဒါ၃မျိုးပုံပြောလိုက်တယ်ဟုတ်လားအတ္တသမပဏိတိဆိုတာကိုယ်စိတ်ကိုကောင်းအောင်ထားတာကိုယ့်ကိုယ်ကိုကောင်းအောင်ထားတာဘယ်နည်းနဲ့ထားမလို့စဉ်းစားဆင်ခြင်တဲ့နည်းနဲ့ထားမယ်ပွားများတဲ့နည်းနဲ့ထားမယ်ပြန်မပြောတော့ဘူးနော်ဟုတ်လားဒီလိုမထားနိုင်ဘူးဘုံဘုံတို့စိတ်တွေဖောက်ပြန်ကုန်ပြီပျက်စီးကုန်ပြီယုံညံ့ကုန်ပြီဆိုရင်ကာယကံဝစီကံတွေပါတဆင့်ပျက်စီးပြီးတော့ဘဝဟာအဆိုးနဲ့အဆုံးတတ်ရတတ်တယ်ပေါ့ဟုတ်လားအဆိုးနဲ့အဆုံးတတ်မယ်ဆိုရင်ရှေ့ဆက်ရမယ်လမ်းကလည်းအဆိုးတန်တယ်ဟာရှည်တတ်တယ်ဒါကိုပြောတာဟုတ်လားဒါကြောင့်အတ္တသမပဏိတိစကိုကိုကိုကောင်းအောင်ထိန်းဖို့ကိုယ့်စိတ်ကိုကောင်းအောင်ထားဖို့အရေးကြီးဘူးလားအရေးကြီးတယ်ဒါကြောင့်ကိုယ့်စိတ်ကိုအကောင်းဆုံးဖြစ်အောင်ထားနိုင်ကြတယ်နော်သူတော်ကောင်းတွေဖြစ်ကြပါစေလို့ဦးဇင်းတို့ဆန္ဒပြုပြီးတော့ဒီကနေ့ပြုလို့အထောက်အပ်တော့ဒါနသီလတမာတိပညာကုသိုလ်ကောင်းမှုအစုစုတို့ရဲ့စွမ်းတတ္တိကြောင့်ဘုရားတပည့်တော်တို့သည်မဉ္ဇဉ်ပုညမြတ်နိဗ္ဗာန်ကိုလင်းမြန်ထုတ်ချောက်မျက်မှောက်ပြုပရစေကုန်တော်ဟုပတ္တနာအောင်စုပြုကြကုန်ရာတည်ကဲဓမ္မဒါနအလှရှင်နေလဲပဲလိုင်းမောကနေเนาะတရားဒေသနာများ나ယူနေကြလိမ့်မယ်လို့ဘုံဘုံတို့ယုံကြည်ပါတယ်ဟုတ်လားအဲ့တော့အားလုံးတရားနာနေကြတဲ့လူတွေရောကုသိုလ်ရှင်တွေရောမိမိတို့ပြုလုပ်ထားတဲ့ကုသိုလ်ကောင်းမှုအစုစုကိုအာယုံပြုပြီးတော့ဤကုသိုလ်ကောင်းမှုတို့ကြောင့်မဉ္ဇဉ်ပုညမြတ်နိဗ္ဗာန်ကိုเนาะလင်းမြန်ထုတ်ချောက်မျက်မှောက်ပြုပရစေလို့ဆုတောင်းရမယ်အားလုံးသောတတ်တော်အနန္တကုသိုလ်ကောင်းမှုရဲ့အဖို့ပါကအညီအမျှရပြီးတော့ချမ်းသာကြပါစေလို့ဆေနာမေတ္တာရှိထားပြီးတော့အများတည်းများပေးပေးကြမယ်အားလုံးဤညာညာလိုက်ပြီးတော့ဆွေးကြရအောင်အရှင်ဖေယားဖေယားတပည့်တော်တို့သည်ယနေ့ယခုပြုလုပ်အပ်သောဒါနသီလသမာဓိပညာကုသိုလ်ကောင်းမှုအစွတ်စွတို့သည်မဉ္ဇဉ်ဖို့ညာညနေပံကိုမျက်မှောက်ပြုရန်အာကောင်းသောအထောက်အပံ့ဖြစ်ပါစေသတည်းဤကောင်းမှုဤကုသိုလ်တို့ဤအဖို့ပါကကိုအသက်ထင်ရှားရှိမရှိဖြစ်ကုန်သောဘိုးဘွားမိဘဆွေမျိုးသားချင်းတို့အားအစထား၍31ဘုံကျင်လီကုန်သောတတဝအနန္တတို့အားအညီအမျှပေးဝေငှပါ၏အမျှရကြ၍ကိုယ်စိတ်နှဖျားချမ်းမာချမ်းသာကြသည်ဖြစ်ကြပါစေသောကုသိုလ်အမျှကျူတော်မူကြပါကုန်လောတာတုတာတုတာတုကုသိုလ်အမြတ်ကျူတော်မူကြပါကုန်လောတာတုတာတုတာတုကုသိုလ်အမြတ်ကျူတော်မူကြပါကုန်လောတာတုတာတုတာတုအလုံးကိုယ်စိတ်နှင့်ဖြာကြမှာချမ်းသာကြပါစေ။